မလေးတို့မောင်လေးတို့မင်္ဂလာပါ။အမတို့အော်မမင်္ဂလာပါမင်္ဂလာပါ။ပမာသမီးလေးသမီးလေးညှက်လိုက်တယ်။မင်္ဂလာစိတ်ရှုံရင်းညှက်ရင်းညှက်ရင်းနဲ့မကြံတော့ဘူး။အဲ့သဘင်တောင်ခဏနေကြမှာပြောပြအောင်မယ်။သဘင်တောင်ကြည့်ကွဲစရာလေး။အာမတွေ့တာကြာပြီးရတော့မတ်ရွှေမိုးနဲ့ပေါ့နော်။ကျန်တဲ့နှစ်ယောက်နဲ့ရတော့အပြင်မှာတစ်ခါမှမဆုံဘူးတဲ့မိသားစုလေးဖြစ်နေပြီ။အဲ့တော့အခုဒီနေ့မိသားစုစကားဝိုင်းမှာဟိုအကြောင်းတီအကြောင်းလေးတွေနဲ့ပပါပြောရအောင်။လက်ရှိလေးအများကြီးပဲဟုတ်ကိုလင်းတို့လက်ရှိအစဉ်ပြေကြလားဆဆရေကပြေပါလေပြေပါလေပြေပါပါဇာပေါ့နော်ကိုတာတော့မေတ္တာတွေကြောင့်ဟိုဟာလေးလက်ရှိဆိုလို့ရှိရင်အခုဆိုဒီပေါ့နော်ဟိုဂျပုအရင်ထဲမှာဘယ်လိုခံစားနေရမလဲနဲ့တွေးကြည့်ရသေးလားသူ့မှာဟိုတာဝါတိုင်းကပြိုတဝုံးနဲ့ဖြစ်သူ့မြန်ရင်ထဲမှာရင်ထဲတိတ်ချိဟန်မတူအဲပြီးတော့အခုပါလေစီယုံကြီးတွေပါပတ်စင်းနေရပြီဆိုတော့နည်းနည်းဒီတက်ထဲမှာလည်းနည်းနည်းကနည်းနည်းဆလုတ်လုတ်လေးတော့ဖြစ်နေလောက်ပြီဆိုတော့သူတို့ရဲ့ယုံကြည်စရာကောင်းဆောင်ကြီးတောင်းတော်တော်လေးတည်နေကြလောက်ပြီဆိုတော့သူ့မှာမျက်နှာလေးလိုက်ပြနေရတဲ့ပုံစံဖြစ်နေပြီเนาะဟုတ်တယ်အဲ့ဒါလေသူကဖြစ်နေတာပေါ့နော်အဲကျွန်တော်တို့မနေရဆိုဒါတရင်တွေပါတက်လာတယ်ဟုတ်ပေါ့နော်ဒါသူတို့ဒီတူသွားတဲ့နယ်ဆိုဒါဟိုစစ်တပ်ကတူတွေအဲ DST ရဲ့အကြောင်းတွေရှိတဲ့နေရာဒါနောက်ဆုံးနေ့ပူလောင်းနေကိုပေါ့နော်စစ်လက်ယုံရွေးချယ်တဲ့ပွဲပေါ့အပွဲသွားရင်လည်းသူကပြုံးနေတက်နေကရာရှိစစ်တီတွေကိုစကားတွေပြောတာဒါအမတို့လည်းဟိုတရင်နေမှာတွေ့လိုက်ပါပေါ့နော်ပြောရမယ်ဆိုဟိုမယုံကြည်တဲ့သူတွေသူ့ပေါ်များလာတယ်ပေါ့နော်သူတို့တက်တွင်ချင်းပါအမကတော့ပြောတဲ့စကားရပြောတယ်မယုံကြည်တဲ့သူများလာအဲ့ဒါကိုစီယုံရင်းဆင်းတဲ့သဘောပါပဲပေါ့နော်စီယုံရောရောလာသူမျက်နှာမြင်တော့ယုံရောလည်းချမ်းမသိဘူးနော်တော့ဘယ်တော့တော့လေတော့မဲခိုးတယ်မဲခိုးတယ်ပဲပြောနေဒါကြီးကဟုတ်မှမဟုတ်လဲဆိုတဲ့ကိစ္စတခုတော့ထက်ခါထက်လဲလဲပြောနေဒါကျွန်တော်တို့မထွက်လာခင်တည်းကဟိုတက်ထဲမှာဒါကိုရင်နေရောပေါ့နော်စိတ်ယူထဲရောလက်ခံတဲ့ငပိန်းတစုကတော့ဒါရှိတော့ရှိတာပေါ့ဒါပေမဲ့လက်မခံတဲ့သူကဒါကိုသိနေတဲ့သူကတက်တက်ကိုရှိတာအဲ့ဒါကြောင့်မို့လို့ကျွန်တော်တို့လိုစီရီယမ်ညားပြားလာပေါ့နော်ဟုတ်ဟိုဟာဗာလဲသူပနေ့ကတင်းထဲမှာဖတ်လိုက်ရတယ်ဗာလဲချိုးချံချွေတာဖို့ပေါ့နော်ဒီအရာရှိစစ်တီတွေအရာရှိတွေအဝင်ဝင်နဲ့ထွန့်ဝင်မြတ်တာအောင်ချူးချံချွေတာဖို့လို့ပါညာပေါ့နော်ဘလဘလာအဲပြောရဲတယ်နော်ဘလို့ခေါ့မလဲစဉ်းစားကြည့်ရသည်မဲသူကြတော့ခါရဲမှာတူဘာလဲမသူမျိုးသမီးသူမိမဟိုဟာ FV8 တဲ့8လောက်တော့မရှိတဲ့ဘဝတွေကိုသိရမလားသွားပြီးချူးချံချွေတာဖို့ပြောနေသူကြတော့သူ့ရဲ့လောဘအရာတနိုင်ငံရောဒီမှာဒုက္ခတွေရောက်အာဏာတွေတိမ်သိရမလားအဲသူ့ရဲ့တကူစားအကြောက်တရားလေတကူစားအကြောက်တရားအကြောက်ဖြစ်လာတဲ့အဟာကြီးကိုပြီးတော့ရင်သူ့ရဲ့ဒီအမမြင်လာတော့ဒီအာဏာသိမ်းတယ်ဆိုတာဒါရှင်းပြောလို့ရှိရင်သူ့ရဲ့အကျိုးစီးပွားကိုကာကွယ်လိုက်တာလေသူ့ရဲ့အကျိုးစီးပွားကိုကာကွယ်ခြင်းလို့သူ့ရဲ့ဒီပေါ့နော်စီးပွားရေးအထူးသဖြင့်စီးပွားရေးပေါ့များများပိုင်ဆိုင်လေးများဆုံးရှုံးမှကြောက်လေးဖြစ်နေတာပေါ့အဲအကြောင်းမလို့လေဒီလောက်မယူရဲအလုပ်ကိုလုပ်လိုက်တာပေါ့တကယ်တည်းလေဆိုတာလူဘိန်းတယောက်နေနဲ့စဉ်းစားကြည့်ရင်တော့မှပဲဟိုအာဏာသိမ်းတယ်ဆိုတာအတိုင်းပြည်ရဲ့ဂရီဂရီအာဏာသိမ်းကိုရရဲဖြစ်ကြည့်လည်းမဟုတ်တော့အဲအကြောင်းလေမတော်ဒီ9လကျော်အထိကိုဒီသူဘလုံးမအုပ်ချုပ်လို့မရအောင်လေလုံးဝအကျိုးလိုမရတဲ့အပြင်အခုဆိုတစ်ဆင်ပြီးတစ်ဆင်တစ်ဆင်ပြီးတစ်ဆင်အဲ့လိုမျိုးတွေဖြစ်လာပြီအခုဆိုလို့ရှိရင်ဟိုတာဝါတိုင်းကြီးကိုသူ့မှာဘယ်ဖက်ပြေးလို့ပြေးရမှာမသိဘယ်ပေါက်ပြေးလို့ပြေးရမှာမသိဖြစ်နေရခွေယူလေးတစ်ကောင်လို့ဖြစ်နေအမကတော့သူ့ကြည့်ပြီးတော့အော်ဒီခါကျသူ့နေရာပေါ့သွားစဉ်းစားတယ်သွားစဉ်းစားတော့နည်းနည်းတော့မတန်မြန်နိုင်တာပေါ့နော်ရွံစရာတော့တော်တော်ကောင်းဒါပေမဲ့သူ့နေရာသွားစဉ်းစားကြည့်ရင်စဉ်မပြေဘူးဗျာဒီလားသူ့ခွန်မြဘလို့များအိတ်ပြောင်းအိတ်လဲပေါ့နော်ကိုရီဆိုတော့ဘာပဲဖြစ်စိတ်ညစ်တာစိတ်ဆင်းရဲတာတွေရှိကောင်းရှိမြဲမအိတ်လို့တော့ပြောရဘာလို့ဆိုလိပ်ပြလုံးမယ်ဟိုဘာမှမဟုတ်တာလို့မထားဘူးသူတို့ကြတော့တနေ့သူ့မှာလေသူ့ကိုဝိုင်းပြင်းမဲ့ကောင်းနေတယ်ပြီးရင်သူ့မှာသူ့ရဲ့အဖွဲကိုလည်းဝင်သွားပြီးစီယုံရမျက်နှာလေးပြရပြီးတော့ပေါက်ကက်လေးစရာပြောရသေးတယ်တခုမှသူ့မှာတနေ့တနေ့ပေါက်ကက်လေးစရာဘယ်လိုပြောမှမလဲဆိုတော့အများစဉ်းစားနေလားမသိဘူးအဲ့ဘယ်တော်တော်ပါရမီကောင်းနေတော့ပြောနေတယ်များတခုမှသိလေးဘောကောင်းနေဟုတ်တယ်ဒါအမှန်တရားတွေပဲလေဒါကအမှန်တရားတွေပဲအဲ0 rule ဆိုလဲတစ်ထက်မှနေတော့ဒါအဲ့လိုမျိုးဥစ္စာကြုံရဲ0လောက်ပါဦးလေပါဘာလို့လဲပြောပြဟုတ်တယ်ဟိုကတက်ထဲမှာဆိုလဲကျွန်တော်တို့တက်ထဲမှာရှိတယ်အဲ့လိုပဲလေဟိုတန်းစီကွင်းနေပါလေဆိုရင်အများတန်းတမှုတွေအဲ့လိုပဲပြောရမယ်မဲခိုးလို့ပေါ့နော်မဲခိုးလို့တင်းရတာပါခဏခဏရှင်းနေရဟောဘာလို့လဲဆိုတော့မယုံမယုံလားဘယ်သူမှလည်းမယုံတော့သူတို့အဲ့ခဏခဏရှင်းရောလို့ဘာမှမတတ်နိုင်အရှင်းလဲတာဘယ်သူမှတော့မယုံဘူးနော်မယုံလဲသူတို့တော့ရှင်းတာညောင်းနေပါလေခဏခဏမယုံလဲမရဘူးရှင်းတာအတင်းရှင်းတာပါညောင်းညောင်းနေပါဆိုလဲအမတနေ့တနေ့ထွက်ရမနေ့ကမဲဆေးတွေကျွန်တော်တက်ထဲမှာနေပါကြည်ရလေအောင်ကြည်ရတော့ကျွန်တော်တွေ့လိုက်ရတယ်ဟယ်လိုမိုင်အမဟိုကဗာလဲမြန်မာပြည်မှာတော့ဒီမြန်မာပြည်မှာတော့မဲခိုးတယ်ဆိုတာကိုယုံတဲ့သူကမရှိဘူးအဲ့တော့အမေရိကန်မှာလည်းမရှိဘူးကိုရီးယားမှာရောရှိလားမဲထဲကမရှိဘူးမှာရှိတယ်မင်းဟိုနေတာလက်တဆုပ်ကတော့ဒီမှာရောရှိတယ်အဲ့ဒါတော့မရှိဘူးလေတခဲအဖွဲ့ရှိမှာရှိမှာတချို့ရောရှိမှာနော်
အမားတွေကိုလည်းအဲ့လိုပေါ့နော်အမားတွေကိုသူတို့ယုံကြည်နေတာအမားတွေကိုထက်ခါပြောရင်းနဲ့အဲ့ဒါကိုအမှန်လို့ယုံကြည်သွားမယ်ဆိုတဲ့စိတ်တမျိုးလေးနဲ့သူတို့လုပ်နေတာအခုဆိုလို့ရှိရင်ဒီ MRTV တို့ Android တို့တွေကလည်းနေတိုင်းပေါ့နော်ပြီးသူတွေကဖိုင်ကြိုင်ပေါ့မြင်လိုက်တယ်မလားဟိုမှာလေးဗာလေ TV ကိုဆောက်ကန်ချတာတို့မှာဖနက်နေရိုက်တာတို့ဘယ်လောက်သူတို့အနေနဲ့တောင်ဟောက်ကိုခွန်းနေလဲမကြည့်ပြီးတော့ကိုရီးယားရေယုံမဲ့တက်နိုင်တယ်ဟာဒီပဲပလက်တော့ပလက်ကျွတ်တာပဲပေါ့အခုတထောင်နဲ့မိန်ကုန်းကိစ္စရောအချင်းဘူးလို့လေตลอดยาวอ่ะแหละดาเดียวไม่ยาวอ่ะแหละอติญยาวมาตะแท้มาไม่อยู่ไม่หนีอ่ะตะแท้กองเนี่ยเวยมาเลยเราจองเซเวยดิบาเลยสุดูเมกุนซาวดิบาเลยสุด้วยเราတော့มาเอาละใส่ม่วนซาวก็สุตัดดิสุเปลี่ยนพี่ออกมาเนาะลาลายเนี่ยเปลี่ยนเพชรยาวได้บาเลยเดี๋ยวจะชื่อเก๋เนาะชื่อได้ဥစ္စာတွေကိုကျွန်တော်ပြောပြအမှန်တကယ်ရှိခဲ့တဲ့ဥစ္စာတွေပေါ့เนาะအခုဆိုလဲသူတို့ရဲ့အကျိုးစီးပွားတွေပေါ့เนาะဟာခုနကတော့ပြောအဲ့တို့အကျိုးစီးပွားဥစ္စာတာဝါရိုင်းနေပေါ့နော်တာဝါရိုင်းနဲ့ပတ်သက်ပြီးရလားကျွန်တော်တို့ဟိုသူရဲ့သူတို့ရဲ့အကျိုးစီးပွားကိုဖျက်ဆီးရတယ်နော်အဲ့ဟိုကျွန်တော်တို့အနေနဲ့ဒါတုံ့ပြန်တဲ့သဘောပါပဲဒါကျွန်တော်တို့ကအကြမ်းမဲ့လုပ်ရက်ကိုလုပ်ဆောင်နေရမှာဒါကျွန်တော်တို့ဒီသူတို့ရဲ့အကျိုးစီးပွားထိမှစစ်သားတွေအတွက်ကိုစစ်သားတွေအတွက်မသိဘူးစစ်သားတွေအောက်ခြေစစ်သားတွေမသိဘူးဟုတ်လားသူတို့ရဲ့အကျိုးစီးပွားထိမှဒီတာဝါရိုင်းနေနဲ့ပတ်သက်ပြီးတော့အတန်တွေထွက်လာတယ်ဟလာဘာဖြစ်တယ်ဘာလာတိုက်ပါလို့ညာလာတိုက်ပါလို့ဒါလူကြီးဆန်ဆန်ပြောရမယ်စကားတွေမဟုတ်ဘူးလားဟုတ်ကဲ့အောက်ခြေစစ်သားတွေကလည်းအသက်နေပဲနော်ဒါဟိုအောက်ခြေစစ်သားတွေတည်တယ်တည်တယ်ပေါ့နော်ဒါပြောရင်သူတို့အကျိုးစီးပွားကိုကာကွယ်နေတဲ့ဥစ္စာတွေပေါ့နော်အဟိုအမားတို့ပြည်သူတွေဆိုရင်တော့ပို့ပြီးတော့ခံစားရတယ်ဒါကျွန်တော်တို့တွေတက်လဲပို့ပြီးတော့ခံစားရတယ်ကျွန်တော်တို့ကမှဒါအလာသိပြီးတော့မှနည်းနည်းလေးကျွန်တော်တို့ခံစားခဲ့အမားတို့ပြည်သူတွေဆိုတာအမားတို့ကူတည်တယ်အများကြီးခံစားခဲ့ရတယ်နော်အဲဒါတွေကတော့ဖြစ်တဲ့နေဥစ္စာအခုချိန်တာဝါရိုင်းအထိမှအတန်ထွက်လာတာဝါတာဝါရိုင်းကလည်းဘယ်လိုဖော်မလဲ तू ကကြတော့ तू ကကြနှစ်ချက်ကွာမိတာပေါ့နော်ပြီးတော့ तू ကဒါက तू ရဲ့ရင်းနှီးမြှုပ်နှံထားတဲ့ကုမ္ပဏီဖြစ်တယ်နောက်တစ်ခုကကြတော့ဒီအာမခံဒီဘာတွေကြတော့ तू သားရဲ့အကျိုးစီးပွားတွေဘာတွေဖြစ်နေခါကြအဲဒါကြောင့် तू ကဘလုံးမှဖြစ်ပြောမနေနိုင်တော့တာတိလားမနေနိုင်မနဲ့ပွင့်အန်ထွက်လာပြီးတော့အာဘာလဲတာဝါရိုင်းတော့မထိနေငါတက်တော့လာတိုက်လို့ကိုတက်မလားစစ်တက်ကိုလာတိုက်လေရမယ်တော့ challenge လုပ်တာပုံသဘောပေါ့ဒါပေမဲ့ challenge လုပ်တဲ့သဘောကဖြစ်သွားလဲဆိုငါရဲ့စစ်သားတွေရဲ့အသက်ကအဲတာဝါတိုင်းတွေတော့တန်ဖို့မရှိဘူးဆိုတဲ့သဘောမျိုးဒါသူ့ရဲ့မူရင်းစိတ်ကြီးကပေါ်လာတာတိကနည်းနည်းပောက်ကွဲထွက်သွားတဲ့ခါကျတော့နည်းနည်း plate ချောသွားပြီတိရမလားဘယ်လိုပြောရမလဲဒီမစင်နာနိုင်တော့ဒါပေမဲ့နောက်ပိုင်းကျရင်အဲ့ဒီစကားတွေကဟိုတိရမလားတထောင်နဲ့မိန်ကုန်းထဲမှာတော့တထောင်နဲ့မိန်ကုန်းထဲမှာမြင့်တယ်တိရမလားတလွဲတွေဆိုတဲ့ဟာမျိုးကြီးတော့နည်းနည်းတော့အိတ်ကြလို့ရှိရင်တော့အဲဘာလဲမင်းအောင်လိုင်းရဲ့မင်းအောင်လိုင်းရဲ့စောက်တလွဲဖောင်းချုပ်လို့ဘာတော့ညာတော့အဲ့လိုတော့ရမယ်နော်စူဒီတာတက်သေးပါပဲသူတို့ခွင့်ချိုးပေါတာပေါ့သူကတခြားအရာတွေအခုဆိုဟိုပြည်သူတွေဆိုလည်းသူတို့လူခွင့်ချိုးပေါတာဒါရယ်မရှိမို့ဆိုစာရေးခဏခဏရေးရတယ်မရှိမို့ရေးလို့ကျွန်တော်တို့ဉာဏ်ဖတ်ဖတ်ကြည့်တာမရှိမို့နည်းနည်းပြောရလိုက်ပေါ့တကယ်လူခွင့်ရေးတွေပါတယ်မရှိမို့ကအများကြီးရေးနေရတယ်နည်းပါပြောပါဦးမလူခွင့်ရေးဒီပေါ့ညီမတို့ဒီဟွာတွေရဲ့ဒီစစ်တက်ကပြည်သူပေါ်မှာလူခွင့်ရေးချိုးဖောက်မှုတွေကိုဒီအမအမြင်ရေးနေတဲ့ဒီ case တွေနဲ့လေချိန်ထိုးပြီးတစ်ချက်လောက်အားလေးနည်းပါပြောပါအိုမားတော့အမြဲတမ်းနေမှုမြောက်ကိုရီးယားနဲ့မြန်မာနဲ့အမြဲတမ်းဆင်ဆင်ပြီးလို့ပြောတယ်သူကအပယ်ကနိုင်ငံတွေမားလို့တင်ပါတယ်မှာအပယ်ကတကယ်ချင်းမရှိဘူးအပယ်ကနိုင်ငံတွေဆိုတော့ဟို2010မတိုင်ခင်ကတော့လုံးဝအပယ်ကပေါ့နော်2010ကျော်ကတော့နည်းနည်းတော်သေးတယ်အခုလည်းကြာတော့ပြန်ပြီးတော့အဆုံးထိဆင်းသွားတာသူတို့လေဟိုလူခွင့်ရေချိုးဖောက်လေဆိုတော့မအရင်တည်းကနေဒီအဲ့စာရေကိုရေးတိုင်းရေးတိုင်းမသိပါမြောက်ကိုရီးယားကြောင့်ရေးသတိရတာကအဲ့မြန်မာမတော်မြန်မာနိုင်ငံမှာရှိတဲ့အဲ့အာဏာရှင်တွေပေါ့နော်သူ့လုပ်တာရင်းနဲ့အတူတူပဲတပြက်ကတောင်ကိုးချအောင်ရတယ်ရတာကိုးချပြီးအဲ့မှာလောက်တယ်ချာသူတို့ကဟိုညီမတို့မြောက်ကိုရီးယားဇက်ပြင်းသွင်းနေတဲ့ဒီမြောက်ကိုရီးယားဇက်သွင်းနေတဲ့သဘောပေါ့နော်အခုမြန်မာကလည်းမြောက်လည်းလည်းသူကဒီမြောက်ကိုရီးယားကိုသူကအားကျနေရန်ရှိတယ်ဟိုသူတို့စိတ်ထဲမှာဒီပေါ့နော်အဖို့မဲ့ပြီးတော့အဖော်မဲ့တဲ့နိုင်ငံတနိုင်ငံနဲ့အနေနဲ့သူတို့ရက်တည်နိုင်နေနိုင်မယ်လို့သူတို့ထင်နေတယ်ပြီးတော့အမတို့ပြည်သူတွေကိုသူတို့အုပ်ချုပ်တယ်လို့ခံသိမလားဒါပေမဲ့မတူတာကမြောက်ကိုရီးယားကသူတို့ကဟိုပေါ့နော်ဒီတိုင်းနေလာခဲ့ပြီးသွားပြီဒီတိုင်းနေလာခဲ့ပြီးသွားသူတို့ကလွတ်လပ်မှုဆိုတဲ့အရတာကိုလည်းမသိဘူးဒီမိုကရေစီဆိုတဲ့အရတာကိုဝေးရောပေါ့နော်အမတို့ဒီမြန်မာပြည်ကကြတော့ဟိုဘယ်လိုဖြစ်သွားလဲဆိုတော့ဒီသူတို့ကဒီ9နှစ်10နှစ်ပေါ့နော်10နှစ်ဦးသိန်းစိန်စိုးရလက်ထက်ကိုထည့်တွင်10နှစ်ပေါ့သူတို့ဖြေလျှော့လာတဲ့10နှစ်ဒီ10နှစ်မှာဒီဒီမိုကရေစီနဲ့လွတ်လပ်မှုကောင်းကောင်းနားလည်နေပြီပြီးတော့အမားတို့ညီမတို့တည်ထားပြီးတဲ့အတိုင်းဒီ10နှစ်လောက်အတွင်းမှာညီမတို့ရဲ့ဒီလူငယ်တွေရဲ့အနာဂတ်တွေကအများကြီးပွင့်သွားပြီးသွားပြီတိလားအခုဆိုလို့ရှိရင် YouTube ကစီးပွားရှာနေကြတဲ့သူတွေပြီးသွားလို့ရှိရင် blog တွေကလည်းပြီးတော့ဒီပေါ့နော်ဒီ e-commerce တွေလုပ်နေကြတဲ့လူတွေပြီးသွားလို့ရှိရင်ဒီ social influencer တွေ blogger တွေဒါတွေအကုန်လုံးကပြောရမယ်ဆိုလို့ရှိရင်ဒီနည်းပညာတွေဒီအခွင့်အလမ်းတွေကြောင့်ပေါ်ပေါက်လာတဲ့လူတွေနိပေ
ဘောက်ပါလေစီးပွားရေးတွေအဆင်ပြေလာတဲ့လူတွေပြီးတော့လူငယ်တွေအခွင့်အလမ်းတွေပေါ့နော်တကယ်လို့အခုတို့တို့လိုဖြစ်အဲ့လူတွေမှန်တမ်းများသည်ဘာမှလောက်ကန်စားသူများတော့သူတို့ကလည်းဘာမှကိုခွင့်ပြုမှာမဟုတ်ဘူးသိရမလားသူတို့ကသူတို့ပြောရင်ဟိုစိုးချုပ်ရင်းနဲ့အုပ်ချုပ်မယ်ပြီးွားလို့ရှိရင်ဟာငါလုချင်တာလုပ်မယ်ပြန်မပြောနဲ့ဆိုတဲ့ဟာမျိုးတွေဒီငါးနဲ့တက်တန်းမှာတော့မှဟိုဟိုတရားစွဲဒီတရားစွဲလုခဲ့တာကြီးအများကြီးညီမတော်မှနိုဝင်ဘာမှအမှုပြီးတာပြီးွားရင်ပြန်ပြီးအခုဒီကိစ္စထပ်ဖြစ်တာပဲအဲ့တော့သူတို့တွေကဒီပုံစံတိုင်းပဲတွားရှင်နေကြတဲ့လူတွေဖြစ်တဲ့အတွက်ညီမတို့မြောက်ကိုရီးယားလူမျိုးသူတို့ကအားကြပြီးတော့အုပ်ချုပ်လို့ရမယ်လို့သူကယူဆခဲ့တယ်။ဒါပေမဲ့မဖြစ်နိုင်ဘူးဒီကလွတ်လပ်မှုတည်သွားတဲ့ပြည်သူအနေထားကဘယ်လိုမှမဖြစ်နိုင်ဘူး။အခုဆိုလို့ရှိရင်ကိုလင်းထက်တို့ဒီတက်ထဲမှာပေါ့နော်စစ်တက်ထဲမှာအခုလက်ရှိဆိုလို့ရှိရင်စစ်တက်မှာနေခဲ့တဲ့အချိန်နဲ့အခုထွက်လာတဲ့အချိန်မှာဒီလွတ်လပ်မှုနဲ့ဒီဒီမိုကရေစီရဲ့အရာတော်ခံစားရမှုချင်းကွာလားပေါ့နော်။အဲ့ဒါလေးလည်းတွေ့ကြုံပြီးကိုလင်းထက်တို့တွေ့ကြုံပြီးနည်းနည်း share ပြပါဦး။กว่าล้าสอกว่าเลยตนสะเป็นน่ะจิรกว่าเลยเออยังกว่าเลยบ่รู้เลยสอกูเจอรู้ก็เลยอกุจิมาโหตัดด้วยมาเลยองค์ก็สอดาสิทธาเตียวสออเมนอเมนเนี่ยสีกันสอเราน้าเลยだแม้อเมนสอในญามาพอเหรออเมนสอในญามาโกโจซีบัวเอาแท้ตั่วไปปี้ล่ะเลยอเมนจอกบ่ลุติไม่ลุถ่ายอ่ะบิสอปิ๊ดสีกันนี่ทุ่ไล่ตาสิบ่ပြောติบ่ပြောถ่ายอ่ะบิสอปิ๊ดสีกันนี่ตะมัดขันอ่ะอะหมายอยู่เราจองแกတခါကြရင်ကျွန်တော်တို့မှားနေတယ်ပေါ့နော်အထက်လူကြီးတယောက်ကပြောတဲ့စကားနောက်ဆုံးခုနလိုပေါ့နော်ကျွန်တော်တို့မဲကာလာပဲဖြစ်စေမဲဒီအာနာသိမ်းပြီးတော့ဒါတက်ထဲမှာဆိုတော့တလကျွန်ဆက်နေခဲ့ရတယ်ပေါ့နော်အဲ့လိုကာလာတွင်းမှာဆိုတော့မဲကိစ္စနဲ့ပတ်သက်ပြီးဒုတိယပုဂ္ဂိုလ်ကြီးတဲ့ပဲလာပြီးတော့ပြောကြအပေါ်ကနေပြီးတော့ဒီဥစ္စာကြီးကိုကျွန်တော်တို့လုံးဝလက်မခံရဘူးမဲလိမ်ပါမဲလိမ်ပါတယ်ဆိုပြီးတော့စက်လိုက်ပြောတယ်ဒီလိုဥစ္စာကြီးကပြောရမယ်ဆိုကျွန်တော်တို့ကလက်မခံအဲ့ဒါကိုကျွန်တော်ပြန်ပြောခွင့်မရှိဘူးဒါကျွန်တော်ဆိုရင်စီဂျန်ဝင်လာပြီးတော့တောက်လျှောက်ပဲကျွန်တော်မီဒီယာတွေကလည်းကျွန်တော်ပြောကျင်တာကိုပြောတာပေါ့နော်ကျွန်တော်ရင်းနေရှိတဲ့အတိုင်းပေါ့လုံးဝလွတ်လပ်သွားကျွန်တော်စိတ်လုံးဝပေါ်ပါသွားတယ်နော်ပြောရရင်ဟိုစီကန်းနဲ့အမိန့်နဲ့ကိုလုံးဝတန်မှုမထောက်စီကန်းနဲ့အမိန့်ဆိုတာသူတို့ကိုယ်တိုင်ပေါ့နော်သူတို့ပသက်ထဲမှာရှိတဲ့ဥစ္စာတွေနဲ့ထောက်တာဥပဒေဆိုတာလည်းမရှိဘူးပေါ့နော်ဥပဒေပေါ်မှာသူတို့ပဲရှိအဲ့လိုပုံစံမျိုးဖြစ်နေတာကျွန်တော်တို့တက်ထဲအခုကျတော့အရင်တော့တက်ထဲမှာ10နှစ်တာလုပ်ခဲ့တယ်အရင်တော့260လောက်နိုင်ကျင်လာတယ်ဟုတ်တော့ပြီးတော့10နှစ်လောက်ခဏလေးဟိုတက်သေးဘူးပဲအာယုံဆိုင်ပြီးတော့ပြန်အနိုင်ကျင့်တယ်အဲပြီးလည်းပြောအခုလည်းကြောက်ပြည်သူဘက်ကိုပြန်လှည့်ပြီးတော့နှစ်ခုလုံးကိုပြန်အနိုင်ကျင့်တဲ့ပုံစံဖြစ်သွားတော့မှာအဲ့ဒါကြီးတော့ကျွန်တော်တို့အခုချိန်လွတ်လပ်တဲ့ဥစ္စာတွေအရန်ကိုလွတ်လပ်သွားတယ်ကျွန်တော်အခုချိန်ဝရန်ပြေးပုံစံပေါ်တော့ဟိုပုံကဒီပုံကဒါမဲ့ပြည်သူပေးတဲ့မြေတားတွေနဲ့ကျွန်တော်တို့ပြည်သူတွေစောက်ရှောက်မှုနဲ့နေရတယ်နောက်ပြီးတော့တိုင်းသားညီကူမောင်နှမတွေစောက်ရှောက်မှုတွေနဲ့ကျွန်တော်အခုဟိုစားရတာတောက်ရတာတော့ဟိုအဆင်ပြေချင်မှပြည်လိုက်မယ်တို့ရမယ်ကျွန်တော်တို့ပျော်တယ်လွတ်လပ်တယ်ကျွန်တော်ဒီလိုနေထိုင်ရတော့ပဲကျွန်တော်သဘောကျတယ်နော်အဲ0လို့ဆိုလဲဒါအခုထွက်လာပြီးတော့0လို့ခံစားချက်တွေလဲဒါအများကြီးရှိရောဒါတော့ကျွန်တော်တယောက်ဖြစ်နေပေါ့ဒီလိုကောနည်းနည်းပြောပြအခုချိန်မှာလည်းပြည်သူတွေဖြစ်သွားရမှာပြည်သူတွေโอเคကျွန်တော်စစ်သားမဟုတ်တော့စစ်သားစိတ်တော့စစ်သားစိတ်တော့ပျောက်သွားပြီကျွန်တော်တို့ကဟိုပြည်သူစိတ်ပဲရှိတော့တယ်ပြည်သူစိတ်ပဲရှိတော့ဘာဖြစ်လဲဆိုတော့စထွက်လာကျွန်တော်ငားလာပိုင်းရစထွက်တော့စထွက်ကြရဒီလိုပဲဟိုဘာလို့ရမှာမသိဘူးပရမတော့မသိတာတဲ့အဲဒီကိုလင်းထောင်တို့ဘာနဲ့ချိန်ပြီးတယ်ချိန်ပြီးတော့တခါလဲပဲဒီပြည်သူညွန်မြေမှာအဲကျွန်တော်တို့ကဆက်လာတဲ့ကဒီကျွန်တော်တို့လိုပဲ CDM လုပ်တဲ့စစ်သားတွေရဲတွေကိုကူပေးတာပေါ့နော်အာကူပေးတော့လဲအခုလက်ရှိအခြေအနေကတော့အရင်တော့ဒါဆက်ကူခဲ့တာတော့ကြာပြီပေါ့နော်ငားလာပိုင်းကလေးကဆိုအဲဒါပေမဲ့ကျွန်တော်တို့ကအရင်ကတော့ကျွန်တော်တို့ team အနေနဲ့ဒီလိုမျိုး data တွေဘာတွေတိတ်ချပြလိမ့်မရှိဘူးဗျချပြလိမ့်မရှိဘူးဆိုတော့ဟိုတကယ်အလုံများတာလည်းပါတယ်ပေါ့နော်ယုံကြည်ရတဲ့လူကိုတင်းထဲကိုခေါ်ပြီးမှလောက်ခိုင်းရတာဟိုလှုပ်ချင်တဲ့သူတိုင်းကိုဒါမင်းလာခဲ့ဟိုလှုပ်ဆိုပြီးတော့အဲ့လိုမျိုးလည်းခိုင်းလို့မရဘူးနောက်ပြီးတော့ကျွန်တော်တို့ကငွေကြီးကူညီတာအစားပေါ့နော်ဟိုသူကဘယ်လိုအရန်ခံခဲ့ဖြစ်နေလို့ပါတယ်ဆိုကျွန်တော်တို့ကရော့အင်းဆိုပြီးတော့ပေးလိုက်လို့မရဘူးဒီကြားထဲမှာဟိုလုံညုံရေးအရာစီစေးရတာရှိရဲနောက်ပြီးတော့ဟိုတနေရာနဲ့တနေရာပေါ့နော်ခြေရခံလို့မရအောင်အဲ့လိုထွေးရတာပြီးရှိတာပေါ့ဒါလုံညုံရေးပိုင်းပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တို့ကဟို data တွေပိုင်းတက်ပြီးတော့လဲ Facebook ပေါ်လဲတက်မရေးနိုင်ဟို page တောင်းပါတာဟိုတော်တော်ကြာမောဖွင့်တာကျွန်တော်တို့ဒီပြည်သူညောဟိုမလုံးနိုင်ဘူးเนาะဆလာတော့ page တွေဝင်ဖုန်းမလဲတတိမရလိုပဲကူခဲ့အောင်အခုနောက်ပိုင်းတော့ဒါ data တိတ်ကြတဲ့ချပြနေရရရှိပါအခုဆိုရင်ဒီဟို September တလတည်းဟိုတလလောက်ဝက်ပဲရှိသေးတယ်ဗောနော်အခုဆိုရင်ဟိုလောက်ဝက်ကိုဒါ400လောက်ရှိပြီ400လောက်ဗောနော်စစ်သားလိုက်ရ400လောက်ရှိဒါ400လောက်ဒါဆက်တွေ့လာဒါကျွန်တော်အနေနဲ့တော်တော်အောင်မြင်မှုဗောနော်ကျွန်တော်တို့ဒီစစ်သားနဲ့ရဲတွေထဲမှာမတရားမှုကိုတည့်ရလို့များလာပြီလို့ဒါကျွန်တော်တို့ကယူဆတာပေါ့ဟိုပြည်သူတွေကလည်းတော်တော်ကြီးကိုဝမ်းမသာကြိုးစားပါတယ်ဟိုမပတ်လို့ဆိုအများအားဖြင့်ရေးနေကျွန်တော်တွေ့ပါတယ်ဒီစစ်သားရဲတွေအကြောင်းလေးပါလေကြောက်ပြပါအမဘယ်လိုလဲဒီလိုမောင်လေးရဲ့ဒီလိုပေါ့စစ်သားစီဒီအန်အနေနဲ့ပတ်သက်တဲ့ကိစ္စကြတော့အမကအမနားလည်ထားတဲ့ပုံစံဒီပေါ့နော်ဒီစစ်သားစီဒီအန်နေ
စက်တက်တို့ရဲတို့ကလေစီတင်ရလောက်လာတဲ့သူတွေရဲ့အင်အားဒီအမားတို့ကမှအရင်ကြီးတယ်ကြီးတယ်ဆိုတာကဥမာကိုယ့်ရဲ့ကိုယ့်ဘက်ကလူလေအထီးခိုင်နေပေါ့နော်ကိုယ့်ဘက်ကလူလေအထီးခိုင်နေဥမာစစ်သားတယောက်ကိုတတ်ဖို့စစ်သားတယောက်ကိုအမားတို့တိုက်ပွဲမှာရင်ဆိုင်တွေ့မယ်ဆိုလို့ရှိရင်အမားတို့ဘက်ကလည်းအထီးရှာဖြစ်နိုင်တယ်သူတို့ဘက်ကလည်းအထီးရှာဖြစ်နိုင်အဲ့လိုမျိုးအနေထားမှာစီဒီယံဝင်လာခြင်းအပြင်အမတို့ရဲ့ဗချမ်းကလူငယ်တွေပေါ့နော်ဒီ PDF လူငယ်တွေအတွက်လည်းကျွန်တော်ဘယ်လိုခေါ်မလဲသူတို့ရဲ့အတက်အန္တရာယ်ကြီးစိတ်ဖြစ်မယ်အဲ့လိုပဲပေါ့နော်ဒီဘက်ပြည်သူနဲ့ပူးပေါင်းခြင်းနဲ့စစ်သားတွေရှိအများကြီးရှိမယ်ဆိုသူတို့ရဲ့အတက်အန္တရာယ်ကြီးအတွက်လည်းစိတ်ဖြစ်မယ်ဟိုမှာတစ်ခါကတိုက်ခိုင်းနိုင်သူတို့ကတိုက်နေရတာမျိုးတွေနဲ့အဲ့လိုပုံစံမျိုးတွေနဲ့လူမျိုးတွေပေါ့အမတို့ကဒါဟိုပေါ့နော်ဆွဲပြီးဆွဲထုတ်ပြီးတော့အမတို့နှစ်ဦးနှစ်ဖက်တက်တာမယ်နီလန်ဒီနီလန်ဒီစစ်သားရှိတဲ့ဒီအမတို့ရဲ့ဒီတော်လိုင်းကြီးမှာအများကြီးရှိပါတယ်ဆိုတော့အမတို့နားလေတယ်ဒါမဲ့ပေါ့နော်ဒီစစ်သား CDN นี่တခုတည်းကိုအမားတို့ကဟို focus လုပ်ပြီးတော့ပြင်မလားတခြားတော်လန်ကြီးတွေကိုလုံးမနေရမှာမဟုတ်ဘူးလုံးနေရမယ်အဲ့ခါကျတော့တချို့ကဘယ်လိုခေါ်မလဲဆိုတော့ဒီစစ်တပ် CDN นี่ ਨੇ ပတ်သက်ပြီးတော့ဟိုတမျိုးပေါ့နော်စစ်တပ် CDN นี่အများကြီးပါလာမှပဲဒီတော်လန်ကြီးအောင်မြင်မယ်လို့တွေးထားလို့လည်းအမားတို့ကမရဘူးအဲ့ခါကျတော့တချို့ကအမားကဘယ်လိုထင်ကြလဲဆိုတော့စစ်သား CDN တွေကိုပန်းစက်အမားနဲ့စစ်တပ်နဲ့ရဲ့ဟိုပေါ့နော်အမြဲတမ်းဆက်ဆံရေးပြီးတော့အမားတို့ဒီပေါ့အမားနဲ့သူတို့အဖွဲ့အစည်းကြားတဲ့ကအညို့တရနဲ့ပြင်းထန်တဲ့ခါကျတော့ပန်ဇလိုကစစ်သားစီဒီယန်တွေကိုမကြိုဆိုတာလားဆိုတာမျိုးတွေသူတို့ question တွေရှိမဟုတ်ဘူးကွာမားကအခုဆိုကိုလင်းထက်တို့ကိုစီရိုးတို့အခုမှအမားတို့ဒီပွဲရောက်မှစုံကြတာမဟုတ်ဘူးနော်အပြင်မှာလည်းဟိုတခြားနေရာတွေမှာလည်းခဏစုံကြရဲစကားတွေပြောပြတယ်အမားဒီဟိုဖြီသူဘက်ကိုပူးပေါင်းလာတယ်ဘယ်သူကိုမဆိုပေါ့နော်တက်ဟို welcome ဖြစ်ဖို့တရင်တနည်းတက်မှာတလီတစားရှိဘာလို့လဲဆိုတော့အကိုတို့ဟိုအကိုတို့မဟုတ်ပါဘူးမောင်မီးတို့မောင်မီးတို့နှစ်ယောက်ဆိုလို့ရှိရင်အမားတို့မြင်တဲ့အထဲမှာပေါ့နော်ဒီစစ်သားစစ်တပ်ခါလီပြီးတော့ထွက်ပြီးစီဒီယံလောက်လာပြီးတော့အခုလို့ပေါ်တင်အမှန်တရားဘက်ကရက်တီဖို့ဆိုတာတော်တော်လေးခက်ခဲတယ်အဲ့ဒီတော့မောင်တို့ကမှအခက်ခဲတွေအများကြီးရှိမှာပဲရင်းနှီးပေးဆက်ခဲ့ရတာအများကြီးရှိမှာပဲဒါကိုရီးကထုတ်မပြောချင်ကြတာမျိုးတွေဒါရှိကောင်းရှိမယ်ပေါ့နော်အဲ့တော့ဘာဖြစ်လို့အမားတို့ကအဲ့ဟာပုံမှာတလီတစားဆက်ဆံနေအဲ့လိုပဲပေါ့နော်နောက်လာလာတန်သောလူတွေဥမာအရင်တော့အမားနဲ့စစ်တပ်ထဲကလူတွေဖြစ်လို့ကွာလာပြီးတော့တကယ်မလား Facebook မှာရံဖြစ်ကြဘူးလေ။ဘာညာရှင့်တော့အမတို့ကအခုချိန်မှာပြည်သူဘက်ကိုပူးပေါင်းလာရင်လက်စွဲနှုတ်ဆက်ဖို့တည့်ရမလား။ဟိုရင်းနှီးကြိုဆိုဘလုံးကအဆင်သင့်မယ်။ဒါအမရဲ့စိတ်ပါပဲ။ဟိုဘယ်သူမှဟိုဘာလို့လဲဆိုတော့ဒီချက်ချင်းမုန်းချင်းမရှိဘူး။အမကဒီအဖွဲ့အစည်းကိုသဘောမကျဘူး။ဒီအဖွဲ့အစည်းရဲ့မူဝါဒပေါ့နော်။ပြည်သူပေါ်မှာထားတဲ့ရက်ဆက်မှုဒါတွေကိုအမကလက်မခံတာ။ဒီထဲမှာရှိနေတဲ့စစ်သားတယောက်ချင်းဒီအမမြင်လည်းမမြင်ဘူး။သိလည်းမသိဘူး။သူတို့အမ plain မုန်းနေကြတယ်မရှိဘူး။အဲ့လိုပဲပေါ့နော်။အခုလက်ရှိမှာလည်းပြည်သူလူထုကလည်းအမလည်းဒီမှာကပြောတာပြည်သူစကားပါ။အမတယောက်တည်းရခံစားချက်မဟုတ်ဘာလို့လဲဆိုတော့လက်ရှိပြည်သူတွေကလည်းအခုဆိုလို့ရှိရင်ကိုစီရိုးတို့မြင်မှာပေါ့နော်အဲ့ဒါကစစ်တပ်အတွက်ဘလောက်စစ်တပ်ကစစ်တပ်ဆိုတာစစ်သားတွေအတွက်ဘလောက်ကြည်ကွဲစရာကောင်းလဲအရင်တော့ဆိုအဝေးမကြည့်နဲ့ပေါ့နော်နောက်ရှေ့ရလွန်ခဲ့တဲ့၃နှစ်လောက်ကိုပဲကြည့်လိုက်အမတို့တွေဒီစစ်သားတွေအောက်ခြေစစ်သားတွေပေါ့နော်ဒီတိုက်ပွဲမှာကြာဆုံးကြရဲဘာညာဆိုလို့ရှိရင် Facebook မှာဝန်းနေကြတယ်ဒါ Facebook မှာကြည့်လိုက်ပါလူတွေကကြွက်ခံစားချက်ကို Facebook မှာပဲအများဆုံးပြသကြတဲ့နေရာဖြစ်တယ်ပါလား Facebook မှာကြည့်လိုက်ပါပြည်သူတွေကဝမ်းနေကြတယ်သိရမလားသူတို့ကြေကွဲသူတို့ကြေကွဲမှုပြတာကြတယ်ဘာလို့လဲဆိုတော့အမတို့စိတ်ထဲမှာလည်းအဲ့ချိန်မှာကွာစစ်သားတေလို့ပျော်ပါတယ်လို့ရေးလိုက်လို့ရှင်အဲ့လူနားပြီးတာပြင်ပြီးတော့ဝိုင်းပြင်းတာအကုန်သိလားအမအခုချိန်ကာလမှာဒီကာလပေါ့နော် February 1ရက်နေ့နောက်ပိုင်းမှာဘာဖြစ်သွားလဲ February 1ရက်နေ့နောက်ပိုင်းမှာတော့ဖြစ်မသွားသေးဘူးနော်ရဲနဲ့စစ်သားဘသူတားလဲပြည်သူတားဆိုတော့အမတို့ပြည်သူတွေအော်ခဲ့ကြတာပဲဒါပေမဲ့ဒီဟာပြီးသွားတဲ့နောက်ပိုင်းမှာပြည်သူတွေကိုရရဆက်ဆက်တက်ဖြတ်တယ်အဲ့လိုကိစ္စတွေဖြစ်လာတဲ့အချိန်မှာပြည်သူကအခုချိန်မှာရန်ကပြတ်သွားမုန်းသွားတယ်လုံးဝမုန်းသွားတယ်အခုဆိုကိုကြီးတို့တွေတိုင်းမှာပေါ့ဒါဟိုသူတို့ရဲ့ဒီကြာဆုံးတဲ့သတင်းတွေဘာတွေအောက်မှာပြည်သူတွေကအုံအုံကြွကြွတည်မလားဘာဖြစ်လဲဆိုတော့အဲ့လိုပြောလိုက်ခြင်းအဖြစ်လဲမမြင်နဲ့နော်လို့ခေါ်မလဲတစ်ခါမှမလို့မမြင်ဘူးမျှော်လဲမမြင်နဲ့တော့ဆက်တော့တော်တယ်တကြီးဆက်တော့ဟုတ်အဲ့မဲ့လေဒါသူတို့တိုင်းနဲ့သူတို့ကံနော်သူတို့ရွေးရတာအဲ့လိုပေါ့နော်အမတို့ဘက်ကအခုချိန်မှာခုပြောင်းမယ်ဆိုမှီသေးတယ်ဒီလိုမျိုးအခုကြုံတွေ့နေရတဲ့အရာတွေကလေဟိုလူတယောက်ကကိုဟိုပေါ့နော်သူတို့ရဲ့တည်ဆုံးမှုပြည်သူတွေအများကြီးအဲ့လောက်ဝိုင်းပျော်နေတဲ့ခံစားချက်ကိုသူတို့ရသွားရင်ကိုဒီတော်တော်လေးသူတို့စိတ်ထဲမှာအမဟိုဘယ်လိုခေါ်မလဲသူတို့နေရာဝင်တွေးချင်ခံစားရမယ်လို့မှထင်တယ်တိလာအဲ့လိုပေါ့နော်အခုဆိုလို့ရှိရင်ထွက်ဖို့ခက်ခဲနေတဲ့သူတွေCDN လုတ်ချင်ပေမဲ့စစ်တပ်ရဲ့ဖိဘလူးခွင်ချိုးဖောက်မှုတွေဖိနှိပ်မှုတွေအဲပြီးတော့ဟိုမိသားစုတွေကိုတစားကြလုထားမှုတွေကြောင့်ထွက်ဖို့ခက်ခဲနေရတဲ့သူရှိရလို့အမှကြားရတယ်။အဲကိစ္စကိုအခုကိုလင်းထက်တို့ဘယ်လိုများလုပ်နေလဲပေါ့နော်ဒီလိုမျိုးဟို pre-CDN ပုံစံမျိုးတွေနဲ့သွားနေရမျိုးလားဒါမှမဟုတ်ဘလူးပုံစံမျိုးနဲ့သူတို့တွေနဲ့ဆွေးနွေးထားတာရှိလဲပေါ့နော်။အဲပြောပြလို့ရတဲ့အပိုင်းလေးတွေပေါ့။ဒီကတော့ဟိုကျွန်တော်တို့ကိုယ်တိုင်လည်းမထွက်လာခင်ဒီဆန္ဒပြပွဲတွေ့နေပတ်သက်ပြီးတော့ပေါ့နော်တချို့ရပြည်သူနဲ့ပူပေါင်းပြီးကူညီခဲ့တာလည်းရှိပါတယ်เนาะကူညီခဲ့တာလည်းရှိတယ်ဘောเนาะအဲအခုအချိန်မှာပေါ့เนาะတချို့တွေကြတော့လေဒီခဲအမှန်တရားကိုတည်ပြီးတော့ပေါ့เนาะ
ဒီလူဘက်ကိုကူးပြောင်းလာခြင်းတဲ့တွေလည်းတက်တွဲမှာရှိဘာလို့လဲဆိုတော့ကျွန်တော်တို့ဒီပြည်သူရင်ကွင်တင်းကိုပဲနေ့တင်လာရောက်ဆက်သွယ်တွေရဲ့ message တွေကိုကျွန်တော်မြင်ရတယ်ပေါ့နော်မြင်ရတယ်ဒါပေမဲ့ကျွန်တော်ပြည်သူရင်ကလည်းဒီတာဝန်တွေကအတိအကျချလာတဲ့အတွက်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်တော့ဒါစကားတော့မပြောပြဘူးဒါပေမဲ့ပြောနေတဲ့အချိန်မှာလာရောက်ဆက်သွယ်ကဘယ်လိုဆက်သွယ်လဲဆိုတော့သိရတယ်ပေါ့နော်အဒီတဲမှာတချို့သူတွေအနေနဲ့သူတို့ထွက်လာခြင်းတယ်ဒါပေမဲ့စစ်ကောင်စီရဲ့စစ်ကောင်စီရဲ့ခေါင်းဆောင်ပိုင်းတွေတင်းကျပ်မှုတွေကြောင့်ထွက်လာဖို့အခက်အခဲရှိတယ်ပေါ့နော်အဲဒါပေမဲ့ပြည်သူဘက်ကယက်တိကြောင်လည်းသူတို့ပြတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကကျွန်တော်တို့ရဲ့ပြည်သူအစိုးရဖြစ်တဲ့မြို့သားညီညီအစိုးရကနဲ့မြို့သားညီညီအစိုးရအတိမတ်မျိုးပေါ့နော် President Code Number တွေကိုကျွန်တော်တို့လွှတ်ဝတ်စွာထုတ်ပေးနေတာရှိပါတယ်ပေါ့နော်သူတို့ရဲ့ data အချက်လက်တွေကိုလည်းကျွန်တော်တို့အနေနဲ့ပေါ့နော်လွှတ်ဝတ်စွာတင်စီထားတယ်လုံးဝဟိုပေါ့နော်ဟိုပြင်ပကိုလုံးဝမပေါက်ကြားနိုင်တဲ့ဟိုတင်စီမှုတွေနဲ့ကျွန်တော်တို့တင်စီထားတာရှိပါတယ်နောက်ပိုင်းမှာလည်းကျွန်တော်တို့တိုက်ပွဲတွေတချို့လာနေနေအကျဉ်းပတ်လာတယ်လို့ပြောတယ်အကျဉ်းပတ်လာမှာတော်တော်အကျဉ်းပတ်လာတယ်လို့ထင်တယ်ပေါ့နော်အမဒီလို post တွေတင်တာတွေအဲ့ဒါနဲ့ပတ်သက်ပြီးတော့အမနည်းနည်းအခုတော့အမဟိုတည်းကဟိုတနေ့ကလေဟိုဘောင်းလေးတင်ထောင်လာတယ်ခင်ဗျာတော်တော်ကြီးကိုစိတ်မကောင်းဖြစ်တယ်လေမကောင်းဖြစ်သွားတာဟိုကလေးတွေကတကယ်ဟိုသွေးတွေနဲ့တည့်ရမှကြည့်ရတာလေဒီလောက်ထိရက်ဆက်သူများရက်ဆက်တာမှသူများဟိုဘာပြောမလဲဟိုဟိုမြောက်ကိုရီးယားဘက်မှာရက်ဆက်ရင်တော့သူတို့ကလေဟို Facebook မသုံးဘူးအဲ့လိုမျိုး social media မရှိဘူးပေါ့နော်ဟိုအမတို့ကြတော့ဒီအကုန်လုံးမြင်ရတာပေါ့နော်မြင်ရတခါလေးကိုပြည်သူတွေရင်ကွဲတာပေါ့အဲ့ဒီဟာနဲ့ပတ်သက်ပြီးဆိုလို့ရှိရင်ပေါ့နော်ဟိုဒီစစ်ပွဲတခုရဲ့သူတို့ဘက်ကပြောရှင်ကဒီစစ်သုံးပိုင်းလို့သူကြိုက်တယ်လို့လုပ်မယ်သူတက်ရင်တက်မယ်ပေါ့နော်အဲ့ဒီသုံးယောက်ထောက်ပြီးတော့မှကြားလိုက်တာပေါ့နော်တက်ထက်ပြစ်လိုက်ကြားတာအဲ့လိုမျိုးယူတက်ရှိတက်ဖြတ်တာတွေဟိုလူမဆန်ပဲနဲ့ဆက်ဆန်တာတွေဟိုကျမရဲ့ပြင်းထန်ထိကြအောင်နော်ပြောလို့ဟိုဒဏ်ရာရစီတာပေါ့နော်အတင်းကြခိုင်းစီတာအဲ့ဒါမျိုးတွေကိုသူတို့ကဓာတ်ပုံထဲမှာတော့မျက်နှာတွေမှာတွေ့ရတယ်လေနော်ဟုတ်လားမျက်နှာဓာတ်ပုံထဲမှာတော့မျက်နှာမျက်နှာတွေပို့တာအတိုင်းအခုနောက်ပြီးတော့အခုရွာတွေကိုမီးရှို့ပစ်တာပြီးအဲ့ဒီမြင်းသားရွာတွေမီးရှို့တယ်လို့လည်းမှကြားတယ်ဟုတ်သူကဒါမျိုးတွေကိုပျောင်ပျောင်တင်းတင်းကိုလုပ်နေတာသူကဒီမြောက်ကိုရီးယားနဲ့တကယ်ကိုအတူတူပဲမြောက်ကိုရီးယားမှာကြတော့သတင်းပေါ်မပါဘူးအမတို့ကြတော့ဒီအခုဟာအမတို့မြန်မာပြည်မှာကြတော့ဒီသတင်းပေါ်ပါလာတယ်ဘလူရီးယားတင်မှာဗီဒီယိုတင်နိုင်တယ်သူကအမတို့တင်နိုင်တော့အမတို့ကလည်းဒီဟာကိုနောက်ဆုံးထိသူတို့ရအောင်တရားစွဲရမှာပဲဒါရအပေါ်မှာမြန်မာပြည်သားရတွေကလှုပ်လာလာတွေ့ရတယ်လေမိုင်းဆိုင်ရာတွေကလုံလာတယ်ကြာတော့ဟုတ်ဟုတ်တယ်ဟိုနေ့ကဒီသတင်းတစ်ခုဖတ်လိုက်ရစစ်ကြောရေးမှာဒီအမျိုးသားလေရင်ကိုတည့်မလားနင်းပြီးတော့ဟာဖြစ်တာတော့ဘာလို့အဲ့ဒါမျိုးဒီအကျဉ်းစခန်းတွေကသတင်းတွေအပြင်ထွက်လာတယ်ပေါ့နော်ဒီအခြေအနေတွေကအမှဒီလူခွင့်ရေးနဲ့ပတ်သက်ပြီးတော့ပေါ့နော်အခုတော်တော်လေးကိုအခြေအနေဆိုးရတဲ့အခြေအနေဖြစ်နေတယ်အဲ့ဒါအမှဒီအမှလေဒီ criminal case တွေပေါ့နော်ဒီတောင်ကိုရီးယားမှာနေပြီးတော့ဒီ criminal case တွေကဘာရဲ့အက criminal case တွေအကြောင်းရင်းနေတော့အဲ့ဒီထဲတွေမှာမြင်ရတွေ့ရတဲ့ဒီအမှရေးတဲ့ထဲတွေမှာမြင်ရတွေ့ရတဲ့ဒီပေါ့နော်ချက်ဆက်ကြမ်းကြုံမှုတွေထက်တောင်ဒီဘဲတွေကတော်တော်ဆိုးရတဲ့အချိန်မှာဖြစ်နေရမှာအဲ့တော့ဒီအမှကတော့ပြောနေတယ်ဒီမြောက်ကိုရီးယားမှာမြောက်ကိုရီးယားဆိုတဲ့ဒါကဘာမှလူပင်ချုပ်ဖောက်မှုများပြတဲ့နိုင်ငံပေါ့နော်အဲ့နိုင်ငံမှာထက်တောင်မှဆိုးရတဲ့အခြေအနေမျိုးဖြစ်နေရလို့မပြောချင်ဘူးအဲ့ဒီကဟာသူတို့ကဒီမှာနာဇီခေတ်ကိုပြန်ရောက်နေပြီအရန်ဟိုနာဇီခေတ်ကိုမြောက်ကိုရီးယားခေတ်ကိုပြန်ရောက်နေပြီအခုဟိုလှုပ်ချင်တာကိုပျော်ပျော်တင်းတင်းအောင်လှုပ်တာအမအဲ့ဒါတည်ချင်တာအဲ့ဒီလင်းချင်အောင်လို့ဘောင်လေးကိုမေးချင်တာလေသူတို့အဲ့ဒါကိုအဲ့အောက်ခြေရစစ်သားရမတိလို့လှုပ်တာလားဒါမှမဟုတ်လို့ရှိရင်တိနဲ့လှုပ်တာလားဟိုအမေရလှုပ်တာလားဘောနော်စစ်တုံးမဲ့ဥပဒေဆိုတာကဟိုပါလေအဲစစ်သားအလုံးမတည်ဘူးဆိုရင်တော့ကသူတို့အိတ်ကက်ထဲမှာရှိတယ်ခြေတွေ့တိုက်ခိုက်မှုစီးမြဲပေါ့နော် ROE ဆိုပြီးတော့ rural engagement ဆိုပြီးတော့သူတို့အိတ်ကက်ထဲမှာထည့်ထည့်တာအာကြဲကြဲမဲမဲဟိုပါဖြစ်တာအဲ့ဒါကိုအောက်ခြေစစ်သားကမတည်တာဘူးဆိုရင်တော့ကအသူတို့ကိုအနီးကကိုကဲအုပ်ချုပ်ရတဲ့ commander ကတော့တည်မြေပြင် commander ကတော့တည်ဟိုကြီးပဲဖြစ်ပြီးဟိုပဲဖြစ်ပြီးဒီလိုတွေမလောက်အောင်ဆိုတာတည်ဒီတည်ရနေလို့တော့ဒါကတော့ကျွန်တော်လေးဟိုဒါပုံမှန်လေးလို့ပြောကျွန်တော်တို့ဒီတော်လန်ရဲ့ကာလာတောက်လျှောက်လို့မှာဒါအမားတို့သိခဲ့တာစစ်ကြောရေးစခန်းနေတော့ပြီးတော့ပြည်သူတွေကိုဖမ်းဆီးနှိပ်စက်တာရွာလုံးချုံမီရှုပ်တာဒါတွေအကုန်လုံးကမြေပြင်ကွန်မန်ဒါတွေကအထက်ကအမိန်တစ်ခုပြီးပေါ့နော်လူလာထက်ပို့ပြီးတော့လုပ်တဲ့ဥစ္စာတွေလို့ကျွန်တော်ကတော့ထင်တယ်ပေါ့နော်သူတို့ရဲ့ကိုယ်ကဲအုပ်ချုပ်မှုကိုတော်တော်ညံ့ဖျင်းလို့လာဒီလောက်ကြီးဖြစ်ခဲ့တာသူတို့မှလူစိတ်ကိုမရှိလို့ဖြစ်ခဲ့တာလေလို့ကျွန်တော်မြင်တယ်ကွာ။အားရလေကိုသူတို့မသိကြအကြောင်းရှိပါဘူးကွာ။သူတို့အကုန်လုံးကျွန်တော်တို့အရာရှိဆိုရင်ပဲဖြစ်စစ်သားပဲဖြစ်ဖြစ်အိတ်ကက်ထဲမှာ rural engagement ရှိပါတယ်။ဟုတ်။အမလေးအဲ့ဒါစကားလေးကြုံလို့ဒီလားတစ်ခုလောက်ပြောလိုက်အောင်မယ်။
ဒီအမတို့ခုနကပြောနေတဲ့အောက်ခြေစက်သားတွေကိုပြည်သူကမမုန်းဆိုတဲ့ကိစ္စပေါ့နော်မမုန်းဆိုတာမမုန်းခဲ့ဘူးလို့ပြောရမှာပေါ့အရင်အမတို့ဒီအာဏာသိမ်းမှုမတိုင်ခင်မှာမမုန်းခဲ့ဘူးအမတို့တွေအဲအမဆိုလို့ရှိရင်2019မှာဒီ18လေးရင်ပြတ်ကြတဲ့အချိန်တုန်းကဒါအမဆိုလို့ရှိရင်အခုချိန်ထိအဲ့ဒီမှတ်တမ်းနဲ့အခုချိန်ထိပန်းစံလောကစစ်တပ်ကဖက်ကဆိုပြီးပြောခံနေရတာတော့ဂျုံနေရသေးတယ်ရှိနေသေးတယ်အဲ့တော့အမတို့တွေဒီအဲ့ချိန်မှာဒီပူးပေါင်းဆောင်ရွက်မှုပေါ့နော်ဘာလို့လဲဆိုတော့တိုင်းပြည်ကဒီစစ်တပ်နဲ့အစိုးရဒီရှင်တွဲနေထိုင်ပြီးသွားရမယ့်လမ်းကြောင်းကိုရောက်နေတဲ့အချိန်မှာတော့အမတို့တွေရှင်တွဲနေထိုင်ဖို့ကြိုးစားခဲ့ကြတယ်ပေါ့နော်အဲ့တော့သူတို့ကအခုဘယ်အချိန်မှာအခုပြည်သူကလည်းအဲ့ချိန်မှာသူတို့တေတာသူတို့ရဲ့ဒီပေါ့နော်ပျက်စီးဆုံးရှုံးမှုတွေပေါ့မှာပြည်သူတွေလုံးဝဝမ်းမသာခဲ့ဘူးသူတို့နီးပါးလိုက်ခံစားပြီးခဲ့ကြတယ်အခုဆိုလို့ရှိရင်ဒီအာဏာသိမ်းမှုနောက်ပိုင်းမှာပေါ့နော်ဒါအမတို့စိတ်ထဲမှာနာကြီးတဲ့နာကြည့်မှုကပါလဲဆိုတော့အထက်အမိန့်ကဒါမောင်လေးတို့ဆိုလို့ရှိရင်ဒါစစ်တက်ကလာတယ်စစ်တက်ကဟိုစီဒီအန်လုတ်လာတယ်သူအထက်မိန့်အထက်မိန့်ဆိုတော့မောင်လေးတို့နားထဲမှာနေတိုင်းကြားနေရမှာတိကအဲ့တော့အဲ့ဒီအထက်အမိန့်ရဆိုတဲ့အခါမှာအထက်အမိန့်ကိုလည်းလိုက်နာမယ်ဒါပေမဲ့နှလုံးသားနဲ့လည်းခံစားလို့ရတဲ့အရာတွေရှိဥပမာပေါ့နော်ဒီစနေပြန်ဆန္ဒပြပွဲတစ်ခုဝင်ပြီးဖြုတ်ခွဲတဲ့အခါမှာသူတို့ကပြစ်မိန်ပေးလိုက်တယ်ပြစ်မိန်ပေးလိုက်တယ်ဆိုတာပြစ်ဆိုပြီးပြောတာကခေါင်းကိုပြစ်လို့ပြောတာတော့မဖြစ်နိုင်အမမြင်တာကတော့လေကောင်းတော့တက်တက်ပြည့်ဥမာဆက်ပါတော့ကျယ်စင်ရဲ့ခေါင်းတော့ရအောင်တက်တက်ပြည့်တည့်ရမလားဝေယံသွန်းခေါင်းတော့ထိအောင်တက်တက်ပြည့်ဆိုအဲ့လိုမျိုးတော့ညှို့ချားမှာမဟုတ်အဲ့တော့သူတို့မှလိုက်နာလို့ရတဲ့အရာတွေသူတို့အမိန့်ကိုလည်းလိုက်နာမယ်ဒါပေမဲ့ပြည်သူဘက်မှာလည်းသနာညှတ်တာမှုနဲ့ဘာလို့လဲဆိုတော့တနက်ကင်ထားတယ်လေတနက်ကင်ထားတာပြည်သူကကွယ်ဆောင်ထောက်ပါမယ်ဆိုပြီးတနက်ကင်ထားတာလေတနက်ကင်ကိုရထားတာလေအဲ့တော့အဲ့လိုမဟုတ်ခင်းနဲ့သူတို့ခြေထောက်ကိုရှောင်ပြစ်လို့ရရဲ့ကွာတိတယ်နောက်ဆုံးမထိမဲ့နေရအောင်မပြစ်နိုင်ဘူးဘိုးဘထောင်ပြစ်လို့ရဘိုးဘထောင်ပြစ်တဲ့အထိကသူတို့အဲ့လောက်ထိမလိုက်နိုင်လို့မရဘူးဆိုလို့ရှိရင်ခေါင်းမဟုတ်တဲ့နေရာကြီးပြစ်လို့ရရဲ့ကွာပြည်သူရဲ့တေခွင်းတေခွက်တွေအကုန်လုံးကိုပြစ်ပြီးတော့ဟိုဘယ်လိုခေါ်မလဲအခြေအနေတော်တော်ဆူဆူရွရွဖြစ်အောင်လုပ်ခဲ့ကြတယ်မဟုတ်ကအဲ့ဒါကိုနာကြည့်တာဒီဘယ်လိုခေါ်မလဲပလိန်ကြီးကွာဒီစစ်တပ်ကပေးတဲ့စစ်တပ်ကအထက်အမိန့်ကိုမလိုက်နိုင်တိုင်းနိုင်ရမယ်ဆိုတော့မတည်ဘူးတွေပါတယ်လေမဟုတ်မဟုတ်ဘူးနားလေပြည်သူတွေနားလေဒါပေမဲ့အဲ့လိုမျိုးကြီးပေါ့နော်လှုပ်ချလိုက်တာမျိုးဟိုလို့ခေါ်မယ်အမိန့်ဆိုရင်ပဲနှလုံးသားနဲ့လိုက်နာလို့ရတဲ့အရာတွေရှိပါတယ်အဲ့ဒါကိုအဲ့တော့မလိုက်နာခဲ့ပဲနဲ့ဒီပြည်သူတွေကိုတမင်တသက်ကျလို့လုတ်ခဲ့တာတွေကဒါအမတို့နဲ့စစ်တပ်နဲ့အမတို့ပြည်ဟိုပေါ့နော်ဒီပြည်သူနဲ့ဒီစစ်တပ်နဲ့အပြည်ပြည်သူတွေဘယ်တော့မှအတူရှင်တွဲနေထိုင်လို့မရတော့ဘူးဆိုတော့စစ်တပ်ကဒီကောင်တွေကနေတိုင်းနေတိုင်းရိုက်သွင်းပေးနေတယ်လို့အမမြင်တယ်အဲ့တော့ဒီဟိုအကိုကိုကိုဇီရိုတချို့အဲ့ကိစ္စလေးပြောပါဦးဒီအမိန့်ဆိုတဲ့အရာကိုနာခံရတဲ့အပေါ်မှာပေါ့နော်ဘယ်လိုမျိုးအကူလို့စိတ်ခဲမှာဖြစ်ခဲ့ဘူးလေဘယ်အမိန့်နေဒီတရားတယ်မတရားဘူးဆိုတာကိုတိတိကျကျနားလည်ဘူးလေအဲဟုတ်ကဲ့နားလားဘယ်လိုပြောအောင်လဲဆိုတော့တည်းထဲမှာကငကိုတည်းကိုအမိန့်နေပဲအုပ်ချုပ်တာပေါ့အမိန့်နေပဲအုပ်ချုပ်တယ်ဆိုတော့ဒီအမိန့်နေကတရားတာတွေမတရားတာတွေပြန်ပြီးတော့ဝေဖန်ဆန်းစစ်နေကိုအချိန်မရဘူးဗျဘယ်လိုလဲဆိုတော့တည်းထဲကလူတွေရဲ့အဖြစ်အပျက်ကဘယ်လိုဖြစ်နေရလဲဆိုတော့ဘာပဲပြောပြောခေါင်းကြီးလိုက်ရင်ဟိုအရာတော့အဆင်ပြေသွားဟိုပြန်ပြီးတော့မေခွန်းထုတ်နေတယ်ဆိုလို့ရှိရင်ဒီကောင်ပါလဲပေါ့ဒီကောင်မကျင်နေဘူးလားဒီကောင်ပါကောင်တော့ဒါပြီးလို့ရှိရင်သူ့ကိုဒီဘောင်လေးอ่ะဗောနော်ဟိုကျွန်တော်တို့စစ်တပ်ဘောင်လေးอ่ะလိုက်ကြတာအဲ့လိုမျိုးနေခံတော့အကုန်လုံးอ่ะဒါအမိတ်ဆိုရင်ဟုတ်တော့ဒီမဟုတ်တော့အမိတ်တို့ကိုထိုးလိုက်ပြီဆိုပါစက်ကတော့ပြောတာဗောလက်မခံဘူးဘာဖြစ်တယ်ညာဖြစ်တယ်ပြီးရင်တော့ဒါဟိုတသိမသိမဲအကုန်လိုက်တော့ကြအဲ့လိုမျိုးဗောခုနကိစ္စတွေဆိုလဲဒီဟိုဘယ်လိုပြောရမလဲပေါ်တော့အပေါ်တော့ပြောမှာပေါ့နော်ဆန္ဒပြတာဖြိုခွဲပြစ်လိုက်ပြစ်လိုက်ပြောမှာပြောတဲ့အချိန်မှာဟိုဘယ်လိုပဲမျက်နှာလိုမျက်နှာရောက်မျက်နှာလိုမျက်နှာရောက်ဒီဟိုပြည်သူတွေကိုပြစ်ရတာကိုဂုံယူတော့စပြစ်တော့လို့မားတို့လည်းပြေးမှာမန္တလေးရောက်အောင်တော့အတူကိုသူစနိုက်ပါနဲ့သူပြစ်တာပါဆိုပြီးတော့ဟိုတနေ့ကင်ပြီးတော့လာလာလာလုံးနေပေါ့ဟောရှိအဲ့ကောင်ဆိုကျွန်တော်ပြောချင်တာဒီကောင်လေးကဘာအဆင်မှမရှိဘူးလားသိလားဟိုပြောချင်တာဒီကောင်လေးတက်မတော်ပါဆိုလို့ရှိရင်ဒီကောင်လေးအဆင်ဆိုဘာအဆင်မှမဟုတ်ဘူးဟိုကျွန်တော်တို့လည်းဗာဆင်းမှာမဟုတ်ကျွန်တော်တို့ဘိုးကြီးဆိုတဲ့အဆင်တော့စစ်တပ်မှာဗာခေါ်မှာမဟုတ်ဘိုးကြီးဆိုတဲ့ကောင်တော်မှပဲခေါ်ပြီးတော့ဟိုတိုက်တဲ့အရာရှိကြီးကဗာခေါ်ရဲ့လို့ရကျွန်တော်ငြိမ်ခံရတာပဲနည်းအဲပြောနေတာအဲ့တော့ကျတော့ဒီကောင်အဆင်ဆိုရင်ဒါပုံမှန်ဆိုစစ်တပ်မှာဗာခေါ်မှာမဟုတ်ဗာခေါ်မှာမဟုတ်ခင်းတဲ့ तू ကဒီပြည်သူပေါ်ကြတော့ तू တနက်ကြိုင်ထားတယ်ကွာအဲ तू တနက်ကြိုင်ထားတော့ तू ဆရာအောင် तू အကောင် तू ပြစ်လို့ချင်ဒါပြည်သူတွေသူ့ကိုချောင်းဒီလိုပုံစံမှာ तू ဘန်းတယ်အကျွန်တော်အဲ့တော့ဆိုရင်လို့ချင်ကျွန်တော်တို့ကဒါတထဲမှာပဲရှိသေးတယ်စီရီယာမလို့သေးဘူးမလို့သေးတော့ကျွန်တော်အဲ့ကောင်တောင်းမုန်းတာကျွန်တော်ကအဲ့နေရာလွတ်လိုက်အဲ့ကောင်ကျွန်တော်ကောင်းကောင်းတွေ့တာကျွန်တော်အဲ့လောက်ထိကိုကျွန်တော်မုန်းတာပေါ့နော်ဘာလို့လဲဆိုတော့ဟိုလက်နက်မရှိတဲ့သူကိုဟိုအနိုင်ကျင့်ဖို့ညာလက်နက်ကြီးတပြပြနဲ့အတုကိုသူကိုနားချိန်နေတာချိန်နောက်ပိုင်းကျတော့ဒီလိုပေါ်နေအများကြီးပေါ်လာဘာလို့လဲပြေးမှာအဲ့ဒါဆိုရှယ်မီဒီယာပေါ်အများကြီးပဲဒီလိုပေါ်နေဟိုဘာလို့ပြစ်မယ်ညာလို့ပြစ်မယ်ရှောက်ပြီးတော့ပြောနေပေါ့နော်ဟာဒီကောင်ကိုပြစ်လို့ချိန်ကကျွန်တော်အရန်မုန်းတာဒါကျွန်တော်တက်ထဲမှာရှိနေတယ်ကမုန်းတာကောင်းတယ်ဟုတ်လားအခုထိလည်းဒါခွင့်မလို့ကောင်းတယ်တွေ့ဟုတ်
့မော်လေးတို့မော်လေးတို့အဲ့ဒီဒီအဲ့အဲ့ဒီအချက်ကအဲ့မော်လေးတို့မဟုတ်ဘူးပြော sorry ဟိုစစ်သားတွေပေါ့နော်အဲ့စစ်တနက်ပြတဲ့စစ်သားတွေပေါ့နော်အဲ့စစ်သားတွေကိုသူတို့ကဟိုအချက်ကခေါင်းကိုပြစ်လို့အမိန်ပေးတာတဲ့နော်ဒါကြောင့်တော့ပြောပြောရခက်တော့ပြောရတော့ခက်တော့ခေါင်းကိုပြစ်ခိုင်းတာလားမပြစ်ခိုင်းတာလားပြောခက်တော့ဘာသာကြောင့်ဟိုကျွန်တော်ပြောချင်တာဟိုတက်ထဲမှာရှိရစစ်ကောင်းဆောင်နေလောက်တာငါတို့ ਨੇ ဘာခိုင်လို့လဲဆိုပြီးပြောတာရှိတယ်အဲ့တော့ဟုတ်ဒီဖြစ်ဖြစ်မဟုတ်ဒီဖြစ်ဖြစ်တောင်းဝင်ရှိကြတော့စစ်ကောင်းဆောင်နေပေါ့အဲ့တော့မင်းတို့လှုပ်ချင်တာလှုပ်လို့တကားမှာပေါ့နော်အဓိကဒီဆန္ဒပြပွဲကဖြုတ်ခွဲလိုက်တာပဲမရှိတော့တာပဲလှုပ်ချင်တယ်ပေါ့နော်လူတွေလမ်းမထွက်လာတာမရှိတော့တာပဲလှုပ်ချင်တယ်မင်းတို့ကမင်းတို့အဆင်ပြေသလိုလှုပ်ပေါ့နော်မင်းတို့ကြိုက်သလိုလှုပ်သူတဲ့စကရရဘလို့ဒီပါလေနော်အဲအဲအဲ့လိုတကားပါနော်အဲ့လိုတကားရဲ့နောက်ဘက်မှာခေါင်းကိုပြစ်ဆိုပါပါဘာဝိုင်းဟောဟိုတရားဝင်အမိန်ရခေါင်းကိုပြစ်ဆိုပြီးတော့မပြောဘူးပေါ့နော်ဟိုကဥမာတစ်ခုခုနဲ့တိုင်းပြောတာပေါ့နော်ဥပမာအမဟိုခေါင်းကိုပြစ်ဆိုတဲ့အရာတွေကတနတ်ဆိုတဲ့အရာတိုင်းကပေါ့နော်ကိုပြစ်ချင်တဲ့အတိုင်းကိုသွားတာဒါဘုံဝင်လေပြောကိုပြစ်ချင်တဲ့အတိုင်းကိုသွားတာအချိန်ပြီးပြစ်မှသွားတယ်အရာတခုအဲ့တော့လူ၁၀ယောက်လူ၁၀ယောက်မှာတော်တော်များများခေါင်းတွေမှန်ပြီးပဲတည်ကြအားချိန်ပြစ်တာကလွယ်ပြီးတော့ဘာမှမဖြစ်နိုင်ဒါတနက်ကြိုင်မှုတဲ့လူတိုင်းတိရယ်ပေါ့နော်အဲ့တော့ဟိုကျွန်တော်ကတော့ခေါင်းကိုပြစ်တယ်ဆိုတဲ့သူကခုနရေဘူးပေါက်တယ်ရေပါတာပဲလူကျင်တယ်ဆိုတဲ့စကားရဲမှာခေါင်းကိုပြစ်တယ်ဆိုတဲ့ဥစ္စာလည်းပါသွားပြီအဓိကတော့သူတို့ကပြည်သူကိုအကြောက်တရားထည့်ချင်တာပေါ့နော်အခုချိန်ထိလည်းသူတို့ကပြည်သူကိုကြောက်သွားလို့ရှိရင်ဒီခဏလာကြော်လာတဲ့အချိန်ဒီစကောင်းဆောင်တွေရောဒီစစ်တပ်ကလူတွေရောလက်ရှိပေါ့နော်ပြည်သူရင်ွယ်မခုံလုံးသေးတဲ့ဒီစစ်တပ်ကလူတွေအဲ့လူတွေကရောသူတို့တွေးချင်နေတဲ့အခုချိန်ထိသူတို့ယုံကြည်နေတဲ့အရာဒီကြောက်သွားရင်ရက်သွားမယ်လို့ထင်နေတာဒီကအဲ့ဒါတော်တော်ဆိုးတဲ့အချိန်ကြီးပဲတကယ်တကယ်မှာပြည်သူကလူတွေလေဟိုအခုအသက်ကိုကြောက်ကြတာကြီးပဲဒါပေမဲ့အခုကကြောက်နဲ့လုံနေကြတာနော်ကြောက်နဲ့တော်လန့်နေကြတာဒါပေမဲ့ရက်သွားမဲ့သဘောမှလည်းမရှိဘူးသူတို့ကတော့နားမလည်ဘူးဖြစ်နေအခုဟိုခုနကမက်ရွှေမှုပြောရတယ်မြင်သာရွာကကလေးနှစ်ယောက်ထပ်ပုံပေါ့နော်တက်သုံးချောင်းထောင်ထားပြီးတော့ကျိုးနဲ့ဆွဲခံထားရတဲ့ကလေးနှစ်ယောက်အခုဆုံးသွားတယ်လို့လည်းကြားပါတက်ခံလိုက်ရတယ်လို့လည်းကြားတယ်ပေါ့နော်အဲ့ဒီကလေးနှစ်ယောက်ဆိုလို့ရှိရင်ဒီဓာတ်ပုံဒီညမတွေးကြည့်တာဒီဓာတ်ပုံဒီသူတို့ကိုယ်တိုင်ကျင်တာသူတို့ကိုယ်တိုင်ကျင်တာတခြားဘယ်ပြည်သူကမှအဲ့နေရာမှာသွားပြီးအဲ့ပုံရိုက်ရလို့မရသူတို့ကိုယ်တိုင်ရိုက်ပြီးသူတို့ကိုယ်တိုင်ကျင်အဲ့တော့ဒါကဘာကိုပြရလဲဆိုတော့လေသူတို့ကပြည်သူတွေကိုသူတို့ကြောက်သွားအောင်လုပ်တာဒီလားတင်လားငါတို့နဲ့တွေ့ရင်ဒီလိုလုပ်ပြမှာတော့ဆိုတာမျိုးသိတယ်ငါတို့ရဲ့ရက်ဆက်မှုကဒီလိုတော့ဆိုတာမျိုးပြချက်တာဒါပေမဲ့ပြည်သူကအဲ့ဒါကိုမြင်တဲ့အခါမှာလीဘယ်လိုလဲဆိုတော့ပို့ပြီးတော့တော့ motivation ဖြစ်သွားကြည့်တယ်သူများတွေတော့မကြမ်းဒီဂီဂူငယ်တွေတော့လို့အသေးခံပြီးတော်တန်နေတာပြီးတော့သူတို့ပို့ပြီးမုန်းတီးသွားတယ်ဒီလား motivation ဖြစ်တယ်ဆိုတော့ဆိုလိုချင်တာကတော့ဟိုစိတ်ဒီပုံမြင်ပြီးစိတ်အားတက်ကြွသွားတယ်လို့ပြောတာမဟုတ်ဘူးနာကြီးမှုနဲ့ပို့ပြီးတော့သူတို့ပုံမှာပို့ပြီးယုံလာတာမျိုးပေါ့နော်ပို့ပြီးယုံလာတာမျိုးမုန်းလာတာမျိုးအခုဆိုလို့ရှိရင်မတို့ဒီ February ကလေအခုချိန်ထိတက်ဖြတ်လိုက်တဲ့ပြည်သူတွေရဲ့မိသားစုတွေသူတို့ရင်းနေရခံစားချက်ပြီးတော့လို့ရှိရင်ဘေးကပြည်သူတွေမြင်တွေ့နေရတဲ့ပြည်သူချင်းချင်းဟိုစာနာထောက်ထားနေရတဲ့ပြည်သူတွေရဲ့ခံစားချက်ဒီခံစားချက်တော်လည်းဒီခုနကကြော်ထိဒီလောက်ပြည်သူတွေဟိုဘယ်လိုခေါ်မလဲဒုက္ခရောက်နေတဲ့ဈားတွေကကိုလုံးဝရက်တက်မသွားသေးတာဒါဟိုမင်းအောင်လိုင်းနဲ့သူ့ရဲ့စစ်တပ်ကအခုချိန်ထိမတည်ဘူးကြောက်လာရင်ရက်သွားမယ်ဆိုလို့ရှိရင်မတို့ရက်သွားတာ February အကုန် March လောက်တည်းကရက်သွားလောက်ပြီကြောက်ဟိုကောနော်သူတို့ရက်ဆက်ပြတိုင်းသာရက်မယ်ဆိုလို့ရင်အဲ့ချိန်ကရက်ဆက်တာလောက်ကိုဟိုမှီသေးလို့လားအဲ့တုန်းကဆိုလို့ရှင်မမတို့ဆိုမြင်ရရအုံနောက်တည်းဆိုအလုံးလိုက်လမ်းပေါ်မှာနော်ဒီအဆုတ်တရားတို့ပွင့်ထွက်ပြီးအလုံးလိုက်အဲ့လိုအနေထားမျိုးတွေထက်ရက်ဆက်တဲ့အရာမျိုးတွေကရှိသေးတော့လို့လားကြောက်သွားမယ်ကြောက်သွားရင်ရက်သွားမယ်ဆိုအဲ့ချိန်တည်းကရက်သွားလောက်ပြီပေါ့ဟိုတကယ်တကယ်မှာသူတို့နဲ့အမတို့ဘက်ကြီးပေါ့ပြည်သူဘက်ချမ်းနဲ့မတူတာကခံယူချက်ပေါ့သူတို့ကကြာအကျိုးစီးပွားအတွက်လုပ်နေတာအကျိုးစီးပွားမှသူတို့ရဲ့အကျိုးစီးပွားသူတို့ရဲ့အကြောက်တရားသူတို့ရဲ့ရှုပ်ခဲ့တဲ့မြဇလန်းတွေကိုမနိုင်တော့လို့ထပြီးတော့ယူကြောင်မှုကြောင့်လည်းထပြီးအာနာသိမ့်ရတဲ့သဘောအဲဒီမင်းအောင်လိုင်းတော့ကဒီရဲ့သူဒီပေါ့နော်အာနာသိမ့်မှုဆိုတာသူ့ရဲ့အကျိုးစီးပွားအတွက်ဆိုရင်မမတို့ပြည်သူရဲ့အတွက်ကတော့အသက်တွေဘဝတွေနဲ့ရင်းထားရတာမြန်မာနိုင်ငံဆိုတာကလည်းမင်းအောင်လိုင်းတို့သူရှင်းပြောလို့ရှိရင်သူ့ရဲ့အတ္တတွေကိုအတ္တတွေသူတို့ရဲ့စီးပွားဥစ္စာတွေကိုကာကွယ်ရအရာတစ်ခုဖြစ်ပေမဲ့အမတို့ပြည်သူတွေဥမာအမတို့တွေအတွက်ကတော့ဒါကအမတို့ရဲ့အိမ်မဲပေါ့နော်အမတို့ဘယ်တော့မှဟိုမင်းမမေ့နိုင်တဲ့အိမ်အမတို့တင်းနေတဲ့ချင်းချင်းမှာပြန်ရောက်ကိုရောက်အောင်သွားရမယ်အိမ်လေးဖြစ်တယ်။အဲ့တော့အမတို့ဒီတော်လိုင်းကြီးကိုလုံးဝရက်တက်မှာမဟုတ်ဘူး။ရက်တက်စရာလည်းအကြောင်းမရှိဘူး။အကြောင်ကင်မှာရက်တက်သွားမှာမင်းအောင်လိုင်းနဲ့သူ့ရဲ့စစ်တက်ပဲ။ဘာလို့လဲဆိုတော့သူတို့အခုကိုဟွာတို့ဘယ်လိုကိုလင်းထက်တို့လည်းတိမာပါ။ဒီစစ်တက်ထဲမှာနေကိုသူတို့စန့်ကျင်နေတဲ့သူတွေဟိုကောနော်အတွင်းချိတ်စန့်ကျင်နေတဲ့သူတွေပေါ်တင်စန့်တင်ထွက်လာကြတဲ့သူတွေအများကြီးဖြစ်နေပြီပေါ့နော်။ဒါကဟိုမင်းအောင်လိုင်းရဲ့ကြာရှုံးမှုပဲ။အဲ့ကြာရှုံးမှုတွေထဲမှာလည်းဒါဒီစစ်သားစီဒီယန်တွေအခန့်ခန္ဓာအရန်အရေးပါတဲ့အချက်မှပါတယ်ပေါ့နော်။ဒီဖက်ဒီဖက်ကအရန်အရေးပါတယ်။မဟိုအစတည်းကလေဒ
ေမဒီရေခင်းလေဒီတော်လိုင်းရေးစပြီတော့လေမဆလုပ်တာအဲ့လိုသတင်းတွေပို့တယ်နောက်တစ်ခုမှစဉ်းစားရင်စစ်သားစီတရန်တွေကိုမပြည်သူနဲ့လိုက်မိတ်ဆက်ပြီးရနိုင်ငံတကာကိုပို့ပြီးတော့လေမဒီဖက်ရှင်အရန်ရေးကြည့်တယ်မလို့စမှာဒီဒိတ်တိုက်ပွဲမှာနောက်ဆုံး end game လို့တော့ပြောလို့ရတယ်နော်ဒီဖက်ရှင်နဲ့အများကြီးတာလို့ရှိရင်တော့အခုဒီဖက်ရှင်နဲ့အများကြီးအောင်မြင်ဒီဖက်ရှင်အောင်မြင်ပြောတာပေါ့နော်မတော်ဒီခုလေခုဒီလာဒီမှာဒီ0ဟို0ပြောတာဖြစ်တယ်မလားဒီလာလည်းမ400လောက်ရတယ်တော်တော်များများဝင်လာတာဆိုနောက်ထပ်ဝင်လာနိုင်ဝင်လာပဲနဲ့အခြေအနေကြည့်နေတဲ့ဒီမထွက်နိုင်တဲ့လူတွေအတွက်ကောသူတို့ဟိုဟိုဘယ်လိုမျိုးဆက်လုပ်ပြီးကောင်းမလဲဆိုအဟုတ်ကဲ့ဟိုခုလောလောဆယ်တော့သူတို့ဒီထွက်ချင်တဲ့လူတွေကဒါများနေရတယ်ညာနေရောကြတော့ဒါဆက်သွယ်တဲ့လူတွေကလည်းများတယ်ဒါဒီဒါပေမဲ့သူတို့မှာသူအခက်အခဲတွေရှိတာပေါ့သူတို့ကငကိုကလေးကစစ်တပ်တွေကိုဝင်စဝင်ကလေးလာတာသူတို့နှစ်ပေါင်းများစွာနေခဲ့မှာကျွန်တော်တို့ဆိုရင်ဟိုကျွန်တော်တို့12နှစ်လောက်တက်မှာနေခဲ့ရစစ်တပ်12နှစ်လောက်ရှိတာသူတို့အဲ့တော့ဟိုသူတို့တွေဆိုရင်လည်းဒီအခြားဆင့်တွေဆိုရင်ချို့ဆို10နှစ်15နှစ်20ပေါ့နော်အဒီလိုမျိုးတက်ထဲမှာနေခဲ့တာဆိုမတရားမှုကိုသိပြီပဲဟိုဘယ်လိုပြောရမလဲသူကထောင်ကျနေတဲ့လူလို့ပေါ့နော်ထောင်ကထွက်လာရင်မလုပ်ရမှန်းမသိအဲ့အဲ့လိုပုံစံပေါ့အဲ့လိုဆိုတော့သူထောင်နှစ်ကြီးကြာဦးတယ်လို့နောက်ပြီးတော့ဖုန်းကြီးအကြိုင်ဝင်ဖူးတယ်လို့ဒီလိုပြက်တာအဲ့တော့ကျတော့ဟိုသူတို့အမြင်ကိုထွက်လာရင်သူတို့ဘာလုပ်ရမှန်းမသိသူတို့လုံးလည်းမလုပ်တတ်ဘူးဘာဖြစ်လို့လဲဆိုတော့စစ်တပ်မှာတော့ဟိုခိုင်းတာလုပ်ပေးလိုက်ရင်အဆင်ပြေသွားရင်ဟိုအပြင်မှာကျတော့အဲ့လိုမျိုးဒါကျွန်တော်တို့လည်းအပြင်ရောက်မှသိတာတစ်ထဲမှာနေတော့ဟိုခိုင်းတာလုပ်ပြီးပြီပဲသဘောပေါက်အဲ့တော့ကျနှစ်ပေါင်းများစွာခိုင်းတာလုပ်လာရတာသူတို့အပြင်ရောက်ရင်ဘာလုပ်ရမှန်းမသိတော့မသိတော့ကျတော့သူတို့မှာဖတ်ဖို့ဆိုလို့ရှိရင်ဒါဆိုကြည်ရတာနဲ့ပစ္စည်းတွေကိုနှမျောရတာနဲ့အဒီလိုမျိုးအပြင်ရောက်ရင်မလုပ်စားရမှမကြည့်ဘူးဟုတ်ငတ်မှာကြောက်ရတာနော်ဒါမျိုးတွေကတော့ရှိရရှိအောင်အရှိတော့ကြောက်သူတို့တွေအတွက်လည်းအခုဆိုရင်ဒါဟိုပရီစီဒီယမ်ကုတ်ပေါ့နော်ဒါတစ်ထဲပါနေအရေးကြီးတဲ့တရေမျိုးနဲ့ပြည်သူကိုကူညီပေးပါဦးကျွန်တော်တို့ကအဲ့လိုမျိုးနဲ့ပဲသူတို့ကိုဗန်ဆန့်ပြောတယ်ဒါမျိုးဒီလိုမျိုးဆက်သွယ်လူတွေကအများကြီးပါဟိုကျွန်တော်တို့ဒီပြည်သူ့ရှင်ဝင်ကိုဆက်သွယ်ရတဲ့လူတွေလည်းအများကြီးအဘိဓာတ်ကျွန်တော်တို့ personal လာပြီးဆက်သွယ်ရလဲအများကြီးကိုလင်းထောင်ဆိုလဲသူ့မှာဟိုအများကြီးပေါ့နော်သူ့ကိုဆက်သွယ်လူကြီးဆိုရင်ဒါသူ့အတွေ့အကြုံတွေသပိုးများပါတယ်ပေါ့အခုပြောပြလိုက်ပါခုရှိလို့လာဆက်သွယ်တဲ့အကြောင်းလေးဒါဆက်သွယ်ရအများကြီးပဲဒါကျွန်တော်တို့ကတော့ဒါဟိုပေါ့နော်အခုနောက်ပိုင်းကျွန်တော်တို့ကဒီပြည်သူ့ရင်ခွင်ကောပေါ့နော်တခြားတော်လိုင်းကြီးမှာလုံနိုင်တဲ့အလုပ်တွေဒါကျွန်တော်တို့လုပ်နေကြပါဘူးနော်ဂျီရိုကျွန်တော်တို့ပေါ့နော်အတူတူလက်တွဲပြီးလုပ်နေကြတာအဲ့တော့အကုန်လုံးတော့ပြန်မဖြေနိုင်ဘူးပေါ့နော်တက်နိုင်တဲ့ပြားကိုကျွန်တော်တို့ကဒီပြည်သူ့ရင်ခွင် team ကလည်းတဆင့်သွားရတဲ့ပုံစံတော့ကျွန်တော်တို့ကဖြစ်တာပေါ့ဒါပေမဲ့ကိုဘက်ကနီးသက်ရနီးသက်ပိုင်းတော့အကုန်လုံးကိုကျွန်တော်တို့ကတော့လုပ်ပေးနေတဲ့ဥစ္စာတော့ရှိပါတယ်အဲဒီတဲကနေလည်းအဲကျွန်တော်တို့အခုဆိုရင်ဒါကျွန်တော်ခုနှစ်ရက်နေမှာပေါ့နော်ဒီဟိုဒီဒီရဲ့နောက်ွယ်မှာအဲကျွန်တော်တို့တိုက်ပွဲလည်းအများကြီးဖြစ်ပေါ်လာတာအမှားလို့လည်းတွေ့ပါပေါ့နော်အဲ့တော့အဲ့လိုဖြစ်ပေါ်တဲ့နေရာမှာပါလေကျွန်တော်တို့ဒါပေါ့နော်ဒီနေ့ဆိုပဲကျွန်တော်တို့ဒါသတင်းတွေတက်လာဘောနော်ဒါ CDM နဲ့ကနေပြီးတော့ဒီရဲတပ်ဖွဲ့ဝင်ဘောနော်ဟိုကဥလာမျိုးထုတ်ဘောနော်မင်းကြီးမှာကြာဆုံးတဲ့သတင်းပါလာဘောဒါဆိုပြောရရင်ပြည်သူ့ဘက်ကိုပူးပေါင်းပြီးတော့ပြည်သူနဲ့လက်တွဲပြီးတော့ခုနကဟောဘောနော်ဟိုမပန်ပြောသလိုဒါကကျွန်တော်တို့ရဲ့တကယ့်ကိုဘောနော်ဝင်လာတဲ့သူတွေတော့ဝဲကမ်းပဲပြည်သူတွေကဘောနော်နောက်ပြောလေအတူတူပြည်သူတွေနဲ့တိုက်ပွဲဝင်နေဝင်ကြတယ်ဘောနော်ဒါပြောရရင်တကယ့်ကိုသူရဲကောင်းမှာပဲဒါသူတို့ဆိုရင်နိဒါ PDF တင်တဲ့သူကျွန်တော်တို့ရဲ့ဒီလူငယ်တွေနဲ့ဒီတိုက်ပွဲဝင်နေကြဆုံးသွားတာကျွန်တော်တို့ရဲ့သူရဲကောင်းပါဘောနော်အဲ့လိုပဲကျွန်တော်တို့မှဒါအမားတို့လည်းတွေ့ကြမှာပေါ့ဟိုမတို့တွေတောင်းချောက်တော်လိုင်းတွေကဒီ CDM နေနဲ့ပတ်သက်ပြီးအများကြီးကူညီပေးနေတာပေါ့နော်ဒီစစ်တပ်တွေနဲ့ရဲတပ်ဖွဲ့ဝင်တွေဘက်ကနေပြည်သူ့ရင်ခွင်ခလုံးနဲ့လူတွေများလာလေလေကျွန်တော်တို့တိုက်ပွဲအတွက်ဘောနော်ຫນွေဦးတော်လိုင်းတိုက်ပွဲအတွက်ခြေလမ်းတလမ်းရှေ့ကိုတိုးလာလေပဲပေါ့နော်အကုန်လုံးထွက်လာရင်တော့ပူပေါ်လာပါဒါပေမဲ့အကုန်လုံးထွက်လာပေါ်တော့ကျွန်တော်ညောလေးကိုရာခိုင်နှုန်းကတော့တော်တော်နည်းပါတာပေါ့နော်နည်းပါတော့အဲ့တော့ DJ ကနေမှထွက်လာဖို့ဒီလေအရေးပါလို့ကျွန်တော်တို့ရဲ့ဒီတွင်ဦးတော်လိုင်းကြီးမှာအဓိကပေါ့နော်ဟိုဒီကနေဆက်ရမယ်တခြားဥစ္စာတွေလည်းရေးပါတယ်ရှိတယ်ပါတော့တဲ့ကျွန်တော်တို့ရဲ့တခြားအနေနဲ့နေဘက်ကဝန်ထမ်းတွေရဲ့ CDM လို့ထားမှုတွေကလည်းဒါလေးတွေပို့ပြီးတော့တော်တော်လေးကိုအရေးပါဒီနှစ်ခုကိုပေါင်းဆက်ပြီးတော့ကျွန်တော်တို့ဦးတော်လိုင်းကြီးကိုပေါ့နော်ရှေ့ပြီးဆက်မယ်လို့ကျွန်တော်အနေနဲ့ကျွန်တော်တို့ထင်တယ်အမတို့အနေနဲ့ဆိုရင်ဘလို့ပေါ့နော်အခုချိန်မှာတခြား CDM တွေလည်းအရန်ဒုက္ခရောက်နေကြတယ်ဘောနော်အထက်ကတက်က CDM တွေလည်းဟိုကျွန်တော်တို့ကပါဝင်ဖို့သူတို့တွေကလည်းခက်ခဲနေတဲ့ဂျာကိုကူညီပြီးတော့ခေါ်နေကြတာဘောနော်ခေါ်နေကြတာလာပါဆိုအဲ့ဒါကိုဒီရက်ကောင်လည်းနားမလဲကြည့်ရလို့ပဲကျွန်တော်ထင်တယ်ဘောနော်ဘာလို့ဆိုလဲဒါအရင်ကကူညီတဲ့သူတွေဆိုတော့အခုချိန်မှာသူတို့တွေလည်းတော်တော်ခက်ခဲရှိနေကြတယ်လို့ကျွန်တော်လည်းထင်တယ်အဲ့
ဟုတ်ဟုတ်ဟာကိုလင်းထက်ဒီရတားချီဒီရန်ဒီရဲ့စိတ်တက်လေးကြောင့်လေအတူပေါ့နော်အားတက်စရာလည်းကောင်းလို့ပါတစ်ချက်လောက်ပြောပြချင်လို့အမဆိုလို့ရှိရင်ဒီရတားချီဒီရန်ဒီကိုဖိဟိုပါပေါ့နော် match လာအလေ match လာ15ရက်နေလောက်မှာခလျာအမစပြီးတော့အမနည်းနည်းလေးလုံခြုံတဲ့နေရာရောက်တယ်ဆိုပြီးတော့အဲ့နေရာစပြီးကုနေတာပေါ့နော်ကုနေတော့ပဲကံကောင်းထောက်မှဆိုပါပဲရတားချီဒီရန်ဒီကိုမနေ့ကကုနေဒီနေ့ပဲအမဟိုအမဗန်ကောင်းပိတ်ခံလိုက်ရအောင်ထုံးစံတိုင်းမဟုတ်ပဲအပြစ်ရှာတာပေါ့စီဒီယန်ကိုကူညီလို့ဆိုရက်ပုံပေါ်နဲ့ပြစ်ချက်နဲ့ပေါ့နော်အဲ့အဲ့ချိန်ကလေးကအမနဲ့ဒီစီဒီယန်နေနဲ့ကအမရဲ့ page ကလည်းအဆက်အသွယ်ရှိတယ်အများနဲ့အဆက်အသွယ်ရှိနေတယ်အခုဆိုလို့ရှိရင်အဲ့ page ကလည်းအလုပ်ဆက်လုပ်နေရောဒီ February March လအလယ်လောက်မှာဒါအမစီရပေါ့နော်အကူညီလာပြီးယူထားဖို့တဲ့သူတွေရတယ်အခုအမတို့ PDF တွေအတွက်လူငယ်တွေအတွက်အမတို့အထူးခံတဲ့ခါကျအဲ့ဒီအကူညီယူထားဖို့တဲ့သူတွေကအဲ့ပတ်စံလေးတွေပြန်လာလူကြရတယ်တိကအရန်ဟိုလေဘယ်လိုခေါ်မလဲသူတို့စိတ်ထဲမှာအမရဲ့စီဒီယန်လုံးနေတာနဲ့ဒါအမတို့တာဝန်ကျင်းနေပါပြီရပါတယ်မပါပါဝင်မှာနဲ့ဆိုဟိုဘူးသူတို့အရန်ကူကျင်တယ်အဲ့လို့ဆိုတာသူတို့တို့သူတို့မြေပြင်မှာမတိုက်နိုင်တယ်သူတို့ကစီဒီယန်နဲ့တိုက်ပွဲဝင်နေတာလေအမအဲ့တော့အမတို့ဒီလောက်နေအမတို့တာဝန်ကျင်းလုံးနေပါပြီလို့ပြောလို့မရဘူးနော်သူတို့ပတ်စံအိပတ်စံလေးကိုသူတို့ပါကိုပါကျင်တာသူတို့ဒီလူငယ်တွေစီပို့ကျင်တာပေါ့နော်အဲ့လို့ဆိုအဲ့ဒီမြေကအမလေးရမ်းစိတ်မကောင်းဘာလို့လဲဆိုသူတို့ဒီအမတို့အတွက်ဒီတာဝန်ကျင်းရာချက်ကိုပို့ခဲ့ပြီပေါ့နော်ဘာလို့လဲဆိုအခုချိန်မှာကတကယ်တကယ်မှာစီဒီယန်လှုပ်ထားသူရောဒီ CDN အစိုးရဝန်ထမ်းမဟုတ်တယ်ပေါ့နော်ဒီလိုတာမန်ပြည်သူတွေရောဒီကာလမှာ CYI အစ်စင်မပြေကြဘူး CYI အစ်စင်မပြေကြတဲ့အချိန်မှာကိုပဲသူတို့လေရအောင်ကုတ်ကတ်ပြီးတော့ပေါ့နော်သူတို့နေတောင့်ခံနေကြတယ်ပြီးတော့လို့ရှိရင်အဲ့ကြားထဲမှာမအကိုဒီ CDN အပြင်ကိုပဲဟိုမြို့တွေယူရတွေမှာသူတို့နေလို့မရတော့လို့တောထဲမှာသွားနေပြီးတော့လေစစ်တပ်နဲ့တက်ပြီးတော့ CDN ဝန်ထမ်းတွေအများကြီးရှိရယ်နော် CDN လောက်လာပြီးအရသာ CDN ပြင်မဲ့အခု PDF အနေနဲ့ပြန်ပြီးတော့စစ်တပ်နဲ့တက်ပြီးသူတို့တိုက်နေကြတဲ့လူငယ်တွေအလူငယ်တော့မဟုတ်ဘူးပြောရရင်တော့ဟိုအစိုးရဝန်ထမ်းတွေအများကြီးရှိနေတယ်အဲ့ဒါကလေအမတို့ဒီတခါလေကြားလို့ရှိရင်အမမိသွားမှဆိုးတာပေါ့နော်ဒီစီဒီယန်တွေကိုအရသာစီဒီယန်တွေထဲမှာအများကြီးအရသာစီဒီယန်တွေဒီအခုချိန်ထိတောက်ခံနေကြသေးပဲစီဒီယန်တွေပြိုမသွားဘူးဆိုတာအမအသိစေချင်တာအချို့ကပြောရတယ်အခုဆိုလို့ရင်စီဒီယန်ကြောင့်အရသာစီဒီယန်တွေကြောင့်တိတ်မပြောကြရဘူးဆိုစီဒီယန်ပြိုသွားပြီအချို့နန်းစီဒီယန်ပြန်ဖြစ်သွားကြရတယ်ရှိရအောင်ဖိအားပေးမှုတွေကိုတောက်မခံနိုင်လို့ပေါ့နော်ဒါပေမဲ့စီဒီယန်တွေပြိုမသွားခဲ့ဘူးအမတို့စီဒီယန်ထဲမှာဆက်ပြီးတောက်ခံနေရတဲ့စီဒီယန်တွေဒီမြို့ပေါ်ပေါ်ရွာပေါ်ဒီမှာနေလို့မရတော့တဲ့အခါကျတော့ဟိုတော်ရဲထိသွားပြီးတော့လက်နက်ကန်တိုက်ပွဲဝင်ဖို့စူးစမ်းနေကြတဲ့လူတွေထပ်ပြီးစိတ်ထဲနဲ့တိုက်ပွဲဝင်နေကြတဲ့လူတွေအများကြီးပဲဆိုတာအမအဲ့ဒါလေးတစ်ချက်ထည့်ပြောချင်တာ။မတို့ပြည်သူတွေတတ်သိရှိတယ်ကွာ။တတ်သိရှိတယ်စီဒီယန်စီဒီယန်တမားရဲ့တတ်သိရှိတယ်မတို့တော်လိုင်းအောင်ပါ။ဟုတ်မ။အခုကကြတော့ညီမတို့ကလေယုံကြည်ချက်ကတော့အပြည့်ပဲနော်။အကောလုံးထဲမှာယုံကြည်ချက်ကတော့အပြည့်ပဲစိတ်ထဲမှာလေ။ဘာလို့လဲဆိုတော့ကိုယ့်ရဲ့ဟိုဘယ်လိုခေါ်မလဲအခုချိန်ကာလမှာအမရေပြောရမယ်ဆိုကြောက်မယ်ဆိုလဲကြောက်တင်နေဒီသူတို့လုတ်ပြနေတဲ့အရာတွေကဘယ်တော့ကြောက်မဲ့ဖွယ်ကောင်းနေလဲပေါ့ဒါပေမဲ့ညီမတို့ဒီဘက်ကပြည်သူတွေနည်းနည်းမှရှော့မသွားအောင်နော်ကြောက်တာတော့ကြောက်တာပေါ့လူပဲသိရမလားကြောက်ပဲဒီတိုင်းပဲကြောက်လိုက်တယ်ဒါပေမဲ့ပြီးသွားလို့ရှိရင်နှစ်ဆတိုးပြီးကြောက်နေမယ်ဆိုစိတ်တွေနဲ့ပဲတွားနေကြတာဖြစ်တဲ့အတွက်အရင်တော့ညီမကတော့အားရကျင်းတဲ့အခုချိန်ဒီကာလဒီတဲ့ဒီ9လအကျော်ပေါ့နော်9လကျော်ကာလအတွင်းမှာဒီ main online လို့ကတွက်ခဲ့ထွက်ထားခဲ့တာဒီပြည်သူထောင်ချီကိုတတ်ပြလိုက်မယ်တက်ပြလိုက်လို့ရှိရင်ပြည်သူတွေကြောက်သွားပြီသူတို့မတော်လန့်တော့လို့သူတို့ယူဆတာဒါပေမဲ့ခုနလကြော်လာတဲ့အချိန်သူတို့တက်ပြနေနေမယ်ဘာမှသူတို့ဖြစ်ချင်တယ်လို့ဖြစ်မလာဘူးနောက်တစ်ချက်ကခုနလကြော်မှာပဲအခုလိုမျိုး D-Day လိုမျိုးပေါ့နော် D ဟို PDF ဆိုတာပေါ်လာတယ်ပြီးတော့လို့ရှိရင် D-Day ဆိုပြီးတော့သူတို့ကိုအများကြီးဖိအားပေးထားနိုင်တယ်အခုဆိုလို့ရှိရင်သူ့ရဲ့အချိုးစည်းပွားတွေပေါ့နော်သူ့ရဲ့အချိုးစည်းပွားတွေတဝုံဝုံပဲအဲ့ဒါကတော့ဒါညီမတို့ရဲ့လက်ရှိအချိန်ထိရနေတဲ့အောင်ပွဲတွေပဲပေါ့နော်ပြီးတော့အခုဆိုကိုဇီရိုတို့ကိုလင်းထက်တို့ဆိုလေသူ့ရဲ့လက်အောက်ကသူတွေကိုဘာပဲဖြစ်ဖြစ်ရာခိုင်နှုန်းတစ်ခုတော်တော်များများဆွဲထုတ်နိုင်ခဲ့ပြီဆွဲထုတ်နိုင်ခဲ့ပြီသူတို့ကိုယ်တိုင်လည်းပြည်သူနဲ့ပူးပေါင်းချင်တဲ့သူတွေဖြစ်တဲ့အတွက်ဆွဲထုတ်နိုင်ခဲ့ပြီဒါလည်းအောင်မြင်မှုပဲဆိုတော့အောင်မြင်မှုတွေကိုပဲအခုချိန်မှာတွေးပြီးတော့ကြာကိုရီးယားဆုံးရှုံးမှုတွေရှိနေပြီပဲအောင်မြင်မှုတွေကိုပဲတွေးပြီးတော့အခုချိန်မှာတော့ဆက်ပြီးအားတင်းနေရမယ့်အချိန်ပဲပေါ့ဟုတ်တယ်ဒါနဲ့မှာကျွန်တော်တစ်ခုလောက်ပြောချင်တာအဲ့ဒီဟိုကျွန်တော်တို့လာလာပြောကြတယ်ကျွန်တော်တို့လာလာပြောကြပါဦးနော်ဒီ CDM လုတ်ထားတဲ့ဟိုရက်သားဝင်တန်းတွေပေါ့ဒါတို့အနေနဲ့ကဟို CDM လေးပဲလုံနိုင်တယ်တခြားဘာမှတော့မလုပ်ပေးနိုင်ဘူးဒါဒီလိုမျိုးတွေသာပြောကြတို့စိတ်မကောင်းဘူးပေါ့နော်ဟိုကလေးတွေတေးကြရင်လည်းတို့စိတ်မကောင်းဘူးနောက်ပြီးတော့မလုနိုင်ရင်လည်းစိတ်မကောင်းဘူးဒီလိုမျိုးတွေလာပြောကြဟာလာပြောကြတော့ဟိုကျွန်တော်ကတို့တက်နိုင်တယ်တော့ကျွန်တော်ပြောပြရပေါ့နော်ဒါပေမဲ့ဟိုအကုန်လုံးကလာမပြောကြဖြစ်တဲ့အတွက်ဒါကျွန်တော်ကဒီကပဲပြောလိုက်ချင်တာဟို CDM လုတ်ထားတဲ့သူတိုင်းဟိုဒီတော်လိုင်းရေးပါပေါ့နော်တော်လည်းအမှားဒီလက်နက်ကင်တိုက်ပွဲဝင်နေသူတွေကလည်းဒါအရေးကြီးရတယ်နော်သူတို့တိုက်ခတ်နေကြအဲဒါပေမဲ့ဒီ CDM လုတ်ထားတဲ့သူတွေကလည်းသူတို့ဟိုဘဝတွေကိုအပြတ်ခံပြီးလုတ်ထားကြလုတ်ထားဆိုတော့ဟိုတချို့ဆိုဟိုလက်နက်ကင်ပြီးမတိုက်နိုင်တော့ဟိုကိုယ့်ကိုယ်ကိုအားနာရတယ်ပေါ့နော်ဒီတိုက်ပွဲမှာမပေါင်းလာဘူးဒါဘာမှမလုံးမပေးနိုင်ဘူးဟို
ကိုကိုဝန်းနေတယ်ကျွန်တော်ကတော့ဘလောက်မှမလုပ်ပေးနိုင်ပါဘူးကျွန်မကဘလောက်မှမလုပ်ပေးနိုင်ဘူးဒါပေမဲ့ဒီ CDM လုပ်ပေးတာကဒါသူတို့တတ်နိုင်တာပဲလေသူတို့ဒီလက်နက်ကင်လမ်းစဲကိုသူတို့မကင်တက်လို့ဗျာပြောချင်တာသူတို့မကင်တက်ဘူးသူတို့ဒီလက်နက်နဲ့ကျောင်းဝင်မှုမရှိဘူးတကယ်လို့ပါသွားလို့ရှိရင်ကျွန်တော်တက်ရောက်သလားပြောဒါပြောပါလေကိုခေါ်သွားလို့ရှိရင်ဟိုမှာကိုစေးကုနေရတာနဲ့ပဲကိုဟိုတဲပိုးနေရတာနဲ့ပဲဟိုဒုက္ခရောက်နေပါတော့အဲ့လိုလူပုံကြီးဖြစ်နေပါဘူးပြောချင်တာကိုအနေနဲ့တခြားဘာမှမလုပ်တော့ဟိုပါသွားလို့ရှိရင်အမှန်လည်းမလုပ်တော့ဘူးဒါပေမဲ့ကိုတက်နိုင်တဲ့နေရာကနေပြောအကောင်းဆုံးလုပ်နိုင်တယ်အများကြီးရှိတော့အများကြီးရှိတော့ဟိုကိုလုံးဝဒီတော်လည်းရေးမှာအရေးပါတယ်ဟိုဘသူဘသူကမှအရေးပါဆုံးလို့တော့မဟုတ်ဘူးဒါပေမဲ့ဒါအကောင်လုံးကလည်းနားလေဒီလက်နက်ကင်တိုက်ပွဲဝင်နေတဲ့သူတွေကိုဟိုဘလောက်တော့ကုညီတက်တယ်ကုညီရမယ်ဆိုတော့ခုနအမှပြောသလိုပဲဒါထောက်ပံ့ပေးတာလို့ပါလို့ဆိုရင်ဟိုတကယ် CDM လုပ်ထားတဲ့သူတွေဘလောက်ဒုက္ခရောက်နေလဲဒါကျွန်တော်တို့လည်းသိတော့နော်ဒီကြားထဲမှာဒီမြေပြင်မှာတိုက်ခိုက်နေတဲ့လူတွေကိုသူတို့မှကုညီခြင်းစိတ်အပြည့်ရှိတာအဲ့အရန်လေးသားဖို့ကောင်းတယ်စိတ်နော်အဲဒါကြောင့်ဟိုကျွန်တော်ဒီဒါပဲအကုန်လုံးပြောနေတာဟိုဒီ CDM လုံထားတဲ့သူတွေအကုန်လုံးကဒီတော်လိုင်းကြီးမှာတော်လိုင်းကြီးမှာပေါ့နော် CDM လုံထားတဲ့သူတွေအကုန်လုံးကဟိုကိုကိုကိုအားငယ်ဖို့မလို့ဒါကိုတက်နိုင်တဲ့ဘက်ကပေါ့နော်ဘာမှလုံးမပေးနိုင်ဘူးဆိုရင်တော့အာနာရှင်ရဲ့ရန်နေရကိုဟိုရက်အောင်လို့သူတို့တစိမ့်တရေသားအနေနဲ့ဟိုဒါပါဝင်ပြီးလုပ်နေတာဖြစ်တဲ့အတွက်ကျွန်တော်အားလုံးကိုလေးစားပါတယ်အားလုံးကိုလည်းဂုဏ်ယူပေးနော်အဲကျွန်တော်ဒီကနေပြောသူတို့ပြောချင်တာဟုတ်ပါပါပဲဟိုဒါဒီလိုနဲ့ကိုလည်းအတူတူပါပဲတချို့တွေကြတော့အဲကျွန်တော်တို့စစ်သားစီရီယံတွေဟိုအဓိကတော့တော်လိုင်းအောင်မြင်ကြရတာဟိုဆိုတာဟိုကျွန်တော်တို့ကဒါလည်းပါလေအောင်မြင်ကြရတာဒါလည်းစစ်သားစီရီယံတွေကလည်းစစ်သားရဲဟောပေါ့နော်စီရီယံတွေကလည်းဒါတော်လိုင်းအတွက်အရေးပါတယ်ခန့်ခန့်တာတစ်ခုမှလည်းရှိနေအောင်ပေါ့နော်မြန်မြပြည်သူပဲမြန်မြခုံနိုင်လေလေခုနမရှိဘူးအမှားလို့ပြောလို့ကျွန်တော်မြန်မြနိုင်လေလေပဲလေပေါ့နော်အဲ့တော့ကျွန်တော်တို့စစ်သားစီရီယံတွေကလည်းတကယ်ကိုတခြားစီရီယံတွေကိုလေးစားပါတယ်ဘာလို့လဲတော်တဲ့တောင်ထဲမှာကျွန်တော်တို့လည်းမြောက်နေမိကမျိုးမျိုးရွှေ့နေကြတဲ့သူတွေပေါ့နော်မျိုးရွှေ့နေကြတဲ့သူတွေဒီထဲမှာလည်းမြင်ခဲ့တာရှိပါတယ်ပေါ့နော်တချို့ဆိုဆရာဝန်တွေအာတကယ်ကိုဆရာဝန်တွေမဟုတ်တချို့ဆိုလည်းဒါပြည်သူတွေကတကယ်တော်လိုင်းရပါဝင်နေတယ်ခုနစီယိုပြောဆိုပါတကယ်ကလေးတွေပေါ့နော်ကလေးတွေဆိုတာအိမ်မှာဟိုချင်းမွေးမီးမလောက်လက်မွေးမီးမလောက်နေလာတဲ့သူတွေလေဒီလိုလူတွေကတော်ထဲမှာဝင်ပြီးတော့အာတနက်တေးကအော်ချစ်တဲ့နန်းနေတဲ့ဒူးတွေပေါက်ပြဲခွားပေါက်ပြဲပြောင်းကျွန်တော်တကယ်ဟိုပေါ့နော်တကယ်လေးသားမိတကယ်အယံဝင်လေဟိုကုံလဲကုံယူတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်နိုင်ငံအောင်ပါဘာလို့လဲဆိုတော့ကျွန်တော်တော်လိုင်းမှာလူတန်းသားပေါင်းစုံအကုန်ပါတယ်ကျွန်တော်တော်လိုင်းရရန်လုံးတပြည်လုံးတောင်လူတောင်သားမတဲ့မှာပါတယ်ပေါ့နော်မပါတဲ့လူတွေကဒီအတိုင်းဝိုင်းတစ်ခုတွေကလူတွေပဲမပါတာပါကျွန်တော်ကျန်တဲ့နယ်ပယ်တော်ကလူတွေပါတဲ့အတွက်ကိုကျွန်တော်တို့ကအောင်အောင်ပါပါပေါ့နော်လက်နက်ကင်တိုက်ပွဲဝင်ရမယ်ဆိုတဲ့နီးလန်းကိုလေကျွန်တော်တို့ပြည်သူတွေကရွေးချယ်ခဲ့တာပေါ့ဒီစစ်တပ်ကပဲခေါ်ဝါခဲ့ပေါ့နော်သူတို့ကျွန်တော်ရင်နဲ့နာကြီးစိတ်တွေကျွန်တော်ပြည်သူတွေရဲ့ငါဒီမုံတီစိတ်တွေကိုသူတို့ပဲမွေးဖွားပေးလိုက်ကျွန်တော်တို့ရဲ့မျက်ရည်ကြီးကြခဲ့ပြီးွားပြီပေါ့နော်ဇက်တိုက်လည်းကြနေရတော့ပဲဒါပေမဲ့ဒီချိန်မှာကျွန်တော်တို့ကမျက်ရည်ကြရင်တော့ဟိုအရင်မကြတော့ပေါ့နော်ရှိုက်ကြီးနေငယ်မူအမဲကာလာမှုတော့ပေါ့နော်ကျွန်တော်ကကြတဲ့မျက်ရည်ကိုလက်ဖုံးနဲ့တုတ်ပြီးတော့လက်တီချစ်ချစ်ပေါင်းဆုပ်ပြီးတော့ပေါ့နော်ရှိတဲ့လက်နက်နဲ့ကျွန်တော်ကတိုက်ပွဲဝင်နေရတဲ့ကာလမှာကျွန်တော်တို့တန်တဲ့လူတွေအားလုံးကိုလည်းကျွန်တော်တို့အနေနဲ့အရင်အောင်ကြီးသားတယ်ရန်နဲ့ခုံပါတယ်ဒီတော်လိုင်းရဲ့မောင်လေးမဟုတ်ပါဘူးလေရွေးပါတာမဟုတ်ဘူးနိုင်ငံခြားတွေလည်းပါတယ်ဟုတ်လို့မလားညီမလေးတို့ဒီဟိုအမေရိကမှာပဲနိုင်ငံခြားတွေလည်းပါဆန္ဒပြတာဝင်ပြတာဆန္ဒပြဟုတ်တယ်မဟုတ်ဟာဆန္ဒပြနေရတယ်အဲ့လိုမျိုးဆန္ဒပြပွဲတွေပါတယ်မှာဆိုသူတို့တွေအဲ့လိုမျိုးဝင်ပြီးတော့ပေါ့နော်ဝင်ပြီး join ကြတယ်သူတို့ချင်းပြောလို့ရှိရင်မြန်မာကဖြည့်ရတယ်သူတို့တည်တယ်ပြီးတော့လို့ရှိရင်မြန်မာပြည်သူတွေနဲ့သူတို့ရက်တည်ပြီးကြတယ်ဆိုတော့သူတို့ပြတ်တာကြရရှိတယ်တချို့ဆိုဇီယောင်းပွဲမှာလာပြီးတော့အဲ့လို fundraising ပွဲတွေလုပ်တဲ့အခါမှာအဲ့လိုဟိုဘာမားဆိုတဲ့စကားလုံးပေါ့မြန်မာဆိုတဲ့စကားလုံးဇီယောင်းပွဲလုပ်နေရဆိုလို့ရှိရင်သူတို့ဝင်ပြီးအားပေးချတာမျိုးရှိတယ်ဟုတ်အဲ့သူတို့အကြောင်းကဘာအတိတော့မှာ UN ကလည်းအခုမကြခဲ့မှာသူတို့အကြောင်းလည်းတိတော့မှာသူတို့အကြောင်းကိုပြောတော့မှာတင်မှာအခုမုံနဲ့ပါအရင်များနေအဲ့ဟိုအရင် credential ကိစ္စဆိုလို့ရှိရင်လေအခုဆိုလို့ရှိရင်ဒါကပြောရမယ်ဆိုစစ်ကောင်စီအတွက်တော်တော်ကိုကြီးမားတဲ့ဟိုပေါ့နော်တော်တော်ကိုကြီးမားတဲ့လက်တီချက်ပဲတိလာဘာလို့လဲဆိုတော့သူတို့ကဟိုတွေးနေတာငါတို့မရလည်းဘာမှဖြစ်ပါဘူးဆိုတဲ့ပုံစံမျိုးစစ်လော်ဘီတွေလုပ်နေတယ်လို့မဟုတ်ဘူးနော်တကယ်မှာသူတို့ဒီ UN မှာနေရာရဖို့ကအရင်ကိုအရေးကြီးနေတာသူတို့အတွက်ပေါ့သူတို့ရဲ့အတန်ကိုသူတို့ရဲ့အတန်ဒီဘယ်ကိုမှမရောက်ဘူးသူတို့ရဲ့အတန်ဒီသူတို့ဟို MRTV မြဝတီကလေသူတို့ on နေရပဲရှိတယ်အဲ့ on နေမဲ့လည်းဘယ်ပြည်သူမှမရောဒါပေမဲ့သူတို့ဒီပေါ့နော်ကဘာခေါင်ဖို့ဘောကတက်អော်ဘူးအခွင့်အရေးလုံးဝမရှိဘူးအခုဆိုလို့ရှိရင်လည်းဒီအခုဆိုလို့ရှိရင်မနေ့ကကိစ္စပေါ့နော်ဒီမှာဟိုဦးကျော်မတွန်းရဲ့ဒီ credential ကိစ္စနဲ့ပတ်သက်ပြီးတော့ပြည်သူတွေလည်းတော်တော်စိတ်ဝင်စားကြတယ်ဒါပေမဲ့ညှော်လင့်ထားတဲ့အတိုင်းပဲပေါ့နော်ဒါ switch
now go tap you, Ujo Motomava Sabido, the Mijani Taquinani, as you wait Taquinani, upon. Oh, through the Ma Nale daughter of Drubo, Prince Gisa, Pero Song Pame Pana, Daria, Mayashiabo. Time me, Tijaragaro, Sikon CP, Debo, Capasa Membo, Bequido, Bagama, Winumia, Zura, the road to the Chacha Pili, the Bobby, Aragaro. ဟိုဘလို့ခေါ်မလဲသွေးစွန်းတဲ့လက်တွေကိုဘယ်သူမှလက်စွဲနှုတ်မနှုတ်ဆက်ဘူးလူသက်သမားတွေနဲ့ဘယ်သူမှကျန်တဲ့ပြင်းကြီးမထိုင်ဆိုတဲ့သဘောကိုပဲကဘာပြတ်တာနေရတယ်ပြောရင်တော့ဟိုတော်တော်ရှက်ဖို့ကောင်းနေပြီးတော့အဲသူတို့ကသူတို့ကလည်းရှက်တယ်ဆိုတဲ့ကောင်တော့မှတို့ကတိတ်ပြီးမတုံးပါဘူးဘာလို့လဲဆိုတော့ရှက်မှမရှက်တဲ့ဟာတွေဆိုတော့တိတ်ပြီးတော့ဟိုရှက်တော့ပါလိမ့်မယ်ပြီးတော
ိုကဒါမတို့ပြည်သူတွေအောင်ပွဲပဲပြီးတော့လို့ရှိရင်ဒီတော်လိုင်းကြီးတွေလည်းအခုဆိုလို့ရှိရင်ဒီစစ်သားစီဒီအန်တွေကိုလက်တွဲပြီးကြိုဆိုနေတဲ့ဒီဟိုကဘောနကိုလင်းထက်တို့ကို0ရဲ့အခန်းခံနာတွေအဲ့ကိုလှုပ်ဆောင်နေတဲ့လှုပ်ဆောင်မှုတွေပြီးတော့လို့ရှိရင်ပြည်သူတွေရဲ့စိတ်ဓာတ်အင်အားပေါ့နော်တယောက်ချင်းတယောက်ချင်းတယောက်ချင်းစီရဲ့စိတ်ဓာတ်အင်အားတွေနဲ့တော့ဒီတော်လိုင်းကြီးတွေနိုင်ကိုနိုင်မယ်လို့လုံးဝကိုယုံကြည်တယ်အခုဆိုလို့ရှိရင်ကျွေးကြော်တန်တွေပြောင်းနေပြီတော့မှပါလေရေတော်ပုံအောင်ရမည်အောင်ရမည်အပြင်ကိုတော့အောင်ကိုအောင်ရမည်အပြင်ကအဲ့ဟာဘယ်အခုဆိုလို့ရှိရင်အဲ့စကားတွေကြာရင်အရင်ကဘယ်အားတက်တယ်သိလားအများကြီးလဲအခုဆိုလို့ရှိရင်ဒီပြည်သူတွေဒီရက်တွေကြာလာရင်အချိန်တွေကြာလာပြီမဲ့စစ်ကောင်စီเนี่ยဘလို့မှမညှိနိုင်ဘူးဘယ်တော့မှလည်းမညှိနိုင်ဘူးဒီလမ်းစဉ်အတိုင်းပဲသွားမယ်ဒီရေတော်ပုံအောင်တိုက်မယ်ဆိုတဲ့စိတ်တွေနဲ့သွားနေတာမျိုးဖြစ်တဲ့အတွက်အခုကိုတွေပေါ့နော်ဟိုကိုလင်းထက်တို့ကိုလည်းအားပေးချင်တာပါဘူးဆိုလို့ရှိရင်အခက်ခဲလေးရှိမှာပေါ့နော်ဟိုရှောင်းချောင်းကတင်းရအဲ့လိုအခြေအနေမျိုးတွေဖြစ်နေတဲ့အတွက်အဲဒါပေမဲ့ဒီရေတော့ပုံအောင်ကိုအောင်မှာဖြစ်တဲ့အတွက်ကိုရီးယားရဲ့ဒီလှုပ်ရက်ဒီကိုရီးယားရဲ့ဒီအခုလက်ရှိမှာလှုပ်ရှားနေတဲ့လှုပ်ရှားမှုတွေလုံးဝအခြေအနေမဖြစ်ဖ ೇನೆ ပေးဆက်ရတာတန်တဲ့အနေအထားကိုမကြခင်မှာရောက်လာနိုင်မယ်ပြည်သူတွေလည်းခံစားနေရတာရင်းနဲ့တန်တဲ့နေ့ရက်ဒီရောက်လာနိုင်မယ်လို့ယုံကြည်တယ်။ကိုလင်းတို့ရဲ့လက်ရှိပြုံနေရတဲ့ခံစားချက်လေးပြောပြီးတော့စကားဝိုင်းလေးကိုတင်လိုက်ရအောင်။ဟုတ်ကဲ့ကျွန်တော်ပဲစပြောလိုက်ပါတော့။ဟိုဘောနော်ကျွန်တော်ကတော့အခုချိန်လုံးဝဟိုဒီတော်လိုင်းနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုကျွန်တော်တို့တဖြည်းဖြည်းနဲ့ဘောနော်ကျွန်တော်တို့ပန်းတယ်အနီးနေကျွန်တော်တို့ပန်းတယ်ဘယ်နေရာပဲတိုက်တဲ့အဓိကရေမှန်းချက်ဒီကျွန်တော်တို့ရေမှန်းချက်ပန်းနိုင်ဒီတနေရာတွေကိုပဲတွားနေကြပါဘောနော်အဲ့တော့ကျွန်တော်တို့ကမတူညီတိုင်းပြေးပဲတော်လိုင်းပြီးမှပဲခေါင်းချဆုပ်ကြမှာဘောနော်အခုလောလောဆယ်တော့ကျွန်တော်တို့ဟိုပန်းနိုင်ကအတူတူပဲဖြစ်တဲ့အတွက်အတူတူချီတက်ကြမှာဘောနော်အဲ့တော့ကျွန်တော်တို့အောင်မှာအောင်မြင်ဖို့လေနီလန်းတွေကလည်းဟိုဟာကျွန်တော်တို့ဘက်မှာအသင့်ပဲအဲ့တော့ဟိုလိုအပ်နေလာလေးရှိသေးရပါဘောနော်လိုအပ်နေရလေးရှိသေးရပါဘောကျွန်တော်တို့တစ်ဖက်ကလည်းပြည်သူ့ရင်ဝင်ကိုဖိုလုံမဲ့စစ်သားတွေကိုကျွန်တော်တို့ဟိုဘောနော်ဟိုဖိုလုံဖို့အတွက်ဝိုင်းဝန်းဖိတ်ခေါ်ဘောနော်ကူညီကြသလိုပဲအဲကျွန်တော်တစ်ဖက်မှာလည်းကျွန်တော်တို့ရဲ့ဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ဘောနော်လိုအပ်ချက်လေးတွေနောက်ပြီးတော့တိုင်းရင်းသားညီကောင်တို့တွေရဲ့လိုအပ်ချက်လေးတွေကိုတက်နိုင်လည်းမရဝိုင်းဝန်းပြီးတော့ဖြည့်ပေးကြပါအဲဒီလိုဥစ္စာတွေကိုလည်းပေါ့နော်အတကယ်ကိုလိုအပ်နေပါတကယ်လိုအပ်နေပါအဓိကကတော့စစ်မိတ်ဆာတွေကိုပေါ့နော်နှိမ်နှင်းဖို့ကျွန်တော်တို့ပြည်သူတွေရဲ့အားဒီထက်လိုနေပါတယ်ပေါ့နော်ကျွန်တော်တို့အချင်းချင်းဒိုင်းမင်းကူညီမှုလည်းရှေ့ဆက်တော့ကတကယ်ကိုလိုအပ်ပါတယ်ပေါ့နော်အဲ့တော့ပေါ့နော်ဒီအချိန်မှာကျွန်တော်ပြောချင်တာကကျွန်တော်အရေးတော့အောင်အောင်ပါပါအဲ့တော့အားလုံးပဲအတင်ထားကြပါဒီလိုပြောစီတော့ဒီလိုပြောပြပါမှာပြောโอเคมาอันนี้ตะกะไปแล้วครับเราจะเปลี่ยนเนี่ยเราจะอยู่เนาะครับบาแล้วสอโหเราดีโหตอลไลน์เนี่ยบลูเปียวๆสนิทจะเนี่ยโหจุดเด่นจังสีท้าได้ตอลไลน์ไม่ถูกเราอ่ะดีอานาตึ้งไล่ไปนอกไปมาเตียาน่ะลงไปนอกไปมาตรุตอลไลน์หมดแล้วเราสะหลุดอ่ะเดี๋ยวจะรอดีมาโหโลแอชัดนี่ถ้าไม่ปี้สงน่ะถ้าอเนงเราชื่อก้องชื่อมาวะเนาะเราถ้าจุดเด่นเปลี่ยนแสนท้าได้อาจารย์ไม่ถูกอ่ะဟိုအချိန်နေကြောင်းဖြစ်လာခဲ့တဲ့အရာတွေဖြစ်တဲ့အတွက်ဒါတော်လိုင်းရင်းနဲ့ပဲကျွန်တော်တို့ကတိစောက်နေရတာဒီအရာတွေပေါ့အဒီကမှာအားနေချက်တွေဒါအတချက်တွေကတော့နေရာတိုင်းမှာရှိရောရှိတော့ကြတော့အချင်းချင်းဒီလိုမျိုးအပြစ်တွေပြောပြီးတော့ဟိုဘေးကိုကန်ထုတ်နေမယ်စားကဒါအတူတူပေါ့နော်ကိုတက်နိုင်တဲ့လမ်းအနေပြီးတော့ခုတ်ကိုဒါတော်လိုင်းကြမယ်ပေါ့အတူတူဒါကျွန်တော်တို့ရဲ့အဓိကဟိုကြီးရဲ့ချက်ကတော့ဒီစစ်အာဏာရှင်စနစ်မြစ်ပြတ်ဖို့ပဲလေအဒီတော့ကြတော့အကုန်လုံးကကိုတက်နိုင်တဲ့နေရာကနေတက်နိုင်သလိုတော်လည်နေုံနဲ့ဒီတော်လည်ရဲ့ဒါအောင်မြင်မယ်လို့ကျွန်တော်ကလုံးဝယုံကြည်ထားတယ်ဟိုတခုပဲပေါ့နော်အဲ့လိုအချင်းချင်းဒီလိုအပြစ်ပြောတာတွေပြစ်တင်စောင်းမြောင်းတာတွေမလုပ်ဖိုင်တဲ့ပေါ့အတူတူကစုပေါင်းပြီးတော့တော်လည်ရုံဒီတိုင်ပွဲကချင်းနေနိုင်မှာပေါ့ဟုတ်မမပြောချင်တာကတော့လေဒီ
မဒီဟိုတိုက်ဟိုတောင်းလန်ရေးစာတွေအခုချိန်ထိမဟိုပြောင်းလဲလာတယ်အရွေရေးရှိရပါတယ်တောင်းလန်ရေးအရွေပေါ့နော်ပြည်သူရဲ့တတ်တည်ရှိတာနှစ်တခြားပို့ပြီးတော့သူကတတ်တည်တော်တော်ရဲရဲတော်တော်ရဲရဲတောက်တဲ့တတ်တည်ရှိတာနော်ဟိုတတ်တည်ရှိတာဆိုတော့မတို့ရဲ့ဒီပထမတော့ကပထမဒီတိုက်ပွဲဒီပထမတောင်းလန်ဒီအစားတော့ပါနော်တလိုင်းအစားတော့မလို့ဆိုလို့ရှိရင်ဒီဟိုဒီဆန္ဒပြတာဆန္ဒပြတယ်မလို့ဆန္ဒပြတာကမလို့ပါလေဟိုအရန်တက်တိရှိတဲ့ချီကျူးတယ်အခုဆိုလို့ရှိရင် PDF တွေပေါ်လာပြီပြန်မှာအခုဆိုလို့ရှိရင်ဟိုနေရာတကာမှာလေဟိုအမတို့ရောက်တဲ့ရက်ကနေပြီးတော့ဆက်ပြီးတော့ရောက်တဲ့ရက်မှာရောက်တဲ့ရောက်ရရလက်နဲ့လေပေါ့နော်ဆွဲကြိုင်ပြီးတော့ဟိုခုခံကြတယ်ဟိုကိုယ်လာပြီးတော့စော်ကားတဲ့ဒီစစ်အာဏာရှင်တွေကိုနေရာနဲ့နိုင်ငံနဲ့အနေနဲ့ဝိုင်းပြီးတော့အမတို့အားလုံးဝိုင်းပြီးတော့လုံလန်ကြတယ်ပေါ့နော်အဲ့တက်တိတွေပေါင်းတော့တက်တိတွေပို့ပို့ပြီးတော့ရှိလာတော့အမတို့တိုက်ပွဲကဒီတရားရရင်တော့အောင်မြင်ပါမယ်လို့ဟုတ်အဲ့ဆိုရင်ဒီ family talk လေးကိုဒီနေ့အဆုံးသတ်ပြီးတော့နောက်တစ်ခါကြာလို့ရှိရင်ကိုယ်တွေလည်းအေးအေးဆေးဆေးဓာပြီးသွားလို့ရှိရင်လည်းအေးအေးဆေးအတင်းကြီးပြောရအောင်နော်အဲ့တော့ပြောရလို့ရှိရင်အခုဒီ family talk မှာပြောသွားတဲ့နော်ကိုဇီရိုတို့ကိုလင်းထက်တို့မတ်ရွှေမိုးမတ်ရွှေမိုးတို့လည်းကျေးဇူးရမ်းတင်ပါတယ်ပြီးတော့ကိုဇီရိုရဲ့ဒီ mask ကိုဘယ်တော့ဖြုတ်ကြမလဲဆိုတာကိုလည်းနည်းနည်းနောက်ကြရင်အသေးစိတ်ဆွေးနွေးကြရအောင်ပေါ့နော်ရေတော့အောင်ရအောင် mask ကလဲရောမလဲရေတော့အောင်အောင်ပြီကျွန်တော်ထုတ်ရမယ်ထားအောင်အောင်ရမယ်အောင်ကိုအောင်ရမယ်အောင်ရမယ်မဟုတ်တော့အောင်ကိုအောင်ရမယ်ပါအောင်ကိုအောင်ရမယ်လက်တယောက်လည်းမလက်တယောက်လည်းမုန်းစိတ်မွေးရေဘယ်တော့ရိတ်ဘူးလဲဆိုအဲ့ဒါမှတော့ကိုတော့ကေပါအားလုံးပါ